ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတဘုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစ်ဆွေတမယုံကြီးဘော်တွင်3ရက်2လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနန္ဒကောဝါရတုတ်တံအမှတ်1တရားတော်ဘုရားကိုကျင့်ကြည့်ကြည့်ဆံလို့ရှိတယ်လို့မှတ်ရမယ်။ဘုရားမှာကျင့်ကြည့်ဘုရားကိုကျင့်ကြည့်ဆံလို့ရှိတယ်လို့မှတ်ရမယ်။အဲ့ဒါဆက်ကြည့်တဲ့အမှုတွေမှာလာပြီ။ဘုရားမှာကျင့်ကြည့်ဘုရားကိုကျင့်ကြည့်ဆံလို့ရမယ်။ဆံလို့မှတ်ရတာ။ဘုရားရဲ့ဘုန်းကြီးရဲ့စေတနာမျိုးဒီကဓမ္မကိုနာဂတိုးနဲ့ပြောကြတယ်။မနေ့ကပြောတဲ့ဒုံကပြောတယ်လည်းပြောကြတယ်။ဒီနေ့ကကဘုရားမှာရှင်ဘုရားရဲ့ရှင်ကြီးအစ်ကို၆ပါးကိုအဲ့ဒါဆိုတော့တမေလိုဒီနေ့ကောင်းမှန်ပြောမှန်တယ်လို့ဒီဓမ္မကမှန်မှန်နော်။မေဘုံကောင်ပါဘုံကလည်းကလည်းအသေးကိုပါလို့ရေးတယ်ဘုရားကနေမြန်မာပါလေအလုံးစုံပြည်မြန်မာပါလေခေါင်းကြီးကဘာလဲဘုရားစစ်တဲ့ရောက်မှာဒီလိုမျိုးတောင်းလို့ဘုရားဟောမှာအဲ့ဒါကဘုရားကလည်းကျွန်တော်ကိုမျိုးကမှနောက်ကျောက်ကလေးဆိုလို့ရှိရင်ဘုရားအရင်ကြီးနေတာကဂရမကြီးကအမှန်ကဘုရားကဘုရားကနာဆန့်ပြီးသားတော့ပြည့်စုံတယ်ဘုရားကဘုရားသံမပြေနဲ့တဲ့အမနာဖြစ်တံတူစီနော်အဲ့ဒါသံမပြေကြရမယ်လို့သူပြောတယ်အဲ့ဒါကဝိသုလိပါပါတယ်သင်္ခါရမဆိုတာကသင်္ခါရမဆိုတာကဘုရားမှာမမာဘူးမမာမမာတဲ့ဇာနနာကဘောဓသတ်ဇာနတဲ့ဘုရားဆိုတာကမမာဘူးတဲ့ကြောင့်ကြွသေးတာဒီဘက်ကတော့ဓမ္မမြတ်ကိုစေတားကြည့်ကြပါဦးဆိုတော့ဆောရံဓမ္မကြီးကိုကြွပါဦး။အဲဒီကောင်ကမောရဏဘုန်းတော်မြေတော်ကတက်တာလားမြေကျော်လားအခက်ရှိကမြေလိုက်ပါတယ်။ဘယ်လိုမျိုးလဲမောရဏကဒီကောင်ကဓမ္မမတက်ပါဘူးဆိုတော့အမှန်ကျင်းတာနဲ့ဒီကောင်ကတော့ဥပ္ပဒေကြားလိုက်မှာလေဒီကောင်ကသမားရောဘယ်မှာဦးအကြောင်းကမဲလို့ရှိရင်ဗာမဏေမှာအဲ့ဒါကိုဆက်ရအကွက်ကလေးမပါပါဘူး။ဆိုတော့ဆရာကဂရမကြီးကဒီဝေဒနာကြီးကလို့ဆိုတော့ပြောတော့ဒီလိုအမှုတော်နာမကြီးကဝေဒနာသက်သာဝင်မြင်လို့ရတယ်မဟုတ်လား။ဝေဒနာသက်သာဝင်မြင်တော့ဒီဟာဘုရားဟောတဲ့မှာဘယ်မဲဘုရားရဲ့သူကိုယ်စားရအခါရရှိတယ်ကဲဆိုပြီးဘုရားကံကရမကြီးကဘုရားဟောတယ်။ဘုရားကဝေဒနာရှိတဲ့ပုဂ္ဂိုလ်ဆိုတော့ဝေဒနာတွေကစံကြကြမလို့ပါဘူး။ဒီအမြင်ကမှပြန်ကုန်အလွယ်ဆုံးဖြစ်တဲ့ဝေဒနာသူခံရတာ။ဟုတ်လား။ဒါကြကြ။ဟုတ်ပါဘူး။အဲ့ဒါဒီကံတော်ဆရာမကဆိုတာပေါ်လွန်မှုတော့ရှိရတာလား။ပေါ်လွန်မှုတော့ရှိရတာရှင်းနေတော့အဲဒီလိုရတာလည်းဆိုလို့ရှိရင်ဒီမှာအဲဒီမှာကျောင်းကျောင်းကျောင်းကရှိရတယ်။ဘုရားကအိမ်ပတ်စုကလာတော့ရှိပါလို့ခေါ်နေတယ်ဆိုတော့ဒီကေကတော့နော်။အဲဒါကြောင့်ဆက်ပြီးမှဘုရားဟောတယ်။ဘုန်းကြီးကလည်းဆိုလို့ရှိရင်ဘာမှတမ်းမရှိတဲ့ဝေဒနာတွေကလည်းဆိုလို့ရှိရင်ဘုန်းကဝေဒနာနဲ့ဆုံးနေတာမျိုးရဒုက္ခဝေဒနာမဟုတ်ပါဘူး။ဒါကြောင့်ပြုပြီးပြတတ်တဲ့ဓမ္မလေးကိုပြောနေတာလို့ဘုရားဟောတယ်ဘယ်လိုဟောလဲတာလဲဘုရားနာမတော်ဘုရားနာမတော်ဘုရားကပြည့်စုံကြတဲ့မိစ္ဆာဘုရားလို့လို့ဘုရားကဂရမကြီးကဆက်ကနာနာတတ်ပြီးတော့လာဘုရားဘုရားဟောနော်မှန်ဘုရားဟောလို့ကြတာဘုရားအဲ့တော့ဘုရားကပြည့်စုံကြတဲ့ဘုရားလို့လို့အခုတိုင်းမှာလည်းအမှတ်ဆုံးပါပဲဆိုပြီးကြတာသူတရားနာရင်ခန္ဓာကိုယ်ကိုတော့ဟောကြမှာပဲဗျာဘုရားနာနာမိဇာရနာနာမံဒေသနာပညာနိတရကဟောပြီဘုရားဟောရတာဘုရားနာနာကျင့်နာခိုင်းနာရအဲ့ဒီနာမျိုးဒုက္ခနာပဲလို့အရှင်သတ်နာဘုရားဟောရတာကလည်းခိုင်းနာကဘုရားနာနာမျိုးဘုရားခန္ဓာပဲအရှင်သတ်နာခိုင်းနာနာကကျင့်နာဘုရားဟောရတာကလည်းအဲ့ဒီနာကဘုရားနာ
္ခာကဒုက္ခနာကိုယ်ပေါ်မှာစက်ပြီဒုက္ခနာကိုယ်ပေါ်မှာစက်ပြီဘုရားဘုရားဉာဏ်ကြီးကြီးပါလားဒုက္ခနာကိုယ်ပေါ်မှာပြည်နာနေစက်ပြီပြည်လိုက်တဲ့အခါကျတော့ဘုရားပြောတော်မူတဲ့တန်ဝိညာဉ်ထောက်ဖို့ကပြစ်ပြီးပြတဲ့အိစ္ဆာတဘောတွေပဲလို့ဘုရားဟောတော်မူတာနဲ့ဒီကိုယ်ဒီဉာဏ်နဲ့ဒီပြစ်လိုက်တာနဲ့ဘုရားရဲ့ဉာဏ်ကြီးတစ်ဖက်တည်းကမနေဘူးအဲ့ဒါမှန်ဖက်သွားတယ်မစင်နိုင်ဘူး။ဒါလို့ဖက်သွားတယ်မို့လားသူကဝိညာဉ်မဖက်ပါဘူးကြည့်ပြော။ဘယ်တော့ကမမေ့တာဝိညာဉ်ကလည်းမရင်းဆိုတယ်မဖက်ပါဘူးကြည့်လို့ပြောမှာလေဝရမလို့။မဖက်ပါဘူးကြည့်လို့ပြောမှာတော့ဘယ်ဝိညာဉ်ကကြည့်နေတဲ့ပုဂ္ဂိုလ်ကမဆွဲလို့ရှိလား။အဲ့ဒါဝိညာဉ်ကိုသိတဲ့ပုဂ္ဂိုလ်လို့ဆိုရကြတယ်။အဲ့ဒါဝိညာဉ်ကိုဘူးကမိစ္ဆာအကြောင်းတိုက်ဆံနေပေါ်တယ်ဓမ္မအကြည့်လေမိစ္ဆာကြည့်လို့ပဲသူ့ဒီရောကိုယ်ကကြရတယ်ဒုက္ခဝေနာမိစ္ဆာကြရတာကိုယ်ကမကြရင်ဒုက္ခဝေနာမိစ္ဆာကြရတာပဲအခုတော့ဓမ္မရဲ့စိတ်တွေနဲ့စိတ်ပြည့်နေတဲ့ကြောင့်ပါကြဒုက္ခဝေနာကအမိစ္ဆာကိုကြရမာရဲ့စိတ်ကြတော့ဒုက္ခဝေနာမိစ္ဆာကြရတယ်တဲ့မပြည့်မကံနေတဲ့စိတ်ကြရတာဒုက္ခဝေနာကအမိစ္ဆာကြရနေတယ်။ရှင်းကြ။အဲ့ဒါဝေနာကဘယ်လိုဒီကဒီလိုရမယ်ကြပြီဆိုတော့ဒုက္ခကပြင်းနေဆုံးမှာဆိုတော့ဒုက္ခရဝေနာမဟုတ်ကြဒုက္ခရမိစ္ဆာဟောတရားလို့မဟုတ်တော့ညာမဆန်ကြပြီးနန်းဒီကားလို့ဆိုရင်ရှိရလားလို့ဆိုတော့သူတရားနာဝင်မဲ့ပဲရှိလိုက်တာလေ။ရှိလိုက်တဲ့အခါကျတော့အမိစ္ဆာမြင်တယ်ဆိုတဲ့လူကမရကြဘူး။မဟုတ်ပါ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 ဘူး။ဆိုတော့ဒီကောင်ကဒီကြည့်ကြည့်တော့ဗျာ။မဟုတ်ပါဘူး။မဟုတ်ပါဘူး။ဒါလည်းမဟုတ်ပါဘူး။မဟုတ်ပါဘူး။အဲ့ဒီကောင်ကတူတူအမိစ္ဆာမြင်နာမိစ္ဆာကအမိစ္ဆာမြင်နေတဲ့မကောင်တဲ့ဒုက္ခနဲ့တော့ဒီလိုမိစ္ဆာတွေကမှဉာဏ်ဆင်ဆောင်နေတယ်သူက။ဉာဏ်ဆင်ဆောင်ပြီးကြတာအမိစ္ဆာကလည်းဇမုံအမိစ္ဆာကလည်းခေါင်းအောင်လဲလိုက်တော့ဒီလိုလက်တော်ကတကယ်ကဖြစ်ပြီးတော့ကြည့်နေတာပဲဒီကံကိုယ်တော်မှန်ပါဘုရားတော်ကျမ်းနာပြီတူတော်ကျမ်းနာပြီစီရင်မှတ်တာပေါ့လေမှန်ပါဘုရားတော်ကျမ်းနာကတော့ရှိမျက်နာတွေပဲကြလဲမဲ့ရဲ့စိတ်မဲ့ဒီမင်းလင်းချင်ပြီးကြလာအသာယူနေတဲ့ငိုတော့အင်းတွေဆိုစိတ်ပဒကံနဲ့ဆိုတော့ဘာရဆိုတဲ့အင်းတွေငါးပါးရှိပြီတော့မျိုးလုံးနာနာဆောင်ဆိုရသူ့တော့အဲ့ဒါကလူကောင်းတယ်ကြည်ကြည်လင်လင်ပြင်ကြရဖြစ်ဟုတ်ဘယ်လိုမျိုးလဲလူကောင်းတယ်ကြည်ကြည်လင်လင်ပြင်ကြရဖြစ်လို့အင်္ဂလိပ်ကိုသင်ပြောနေတယ်လို့ဆန္ဒမှာဟုတ်ဒါနဲ့ဆန္ဒကမြန်တော့ဒီလူအိမ်မှာသူကတော့ဒါဘက်ကကဘယ်လိုရံပြီးလို့လဲနော်ဟုတ်ရမ်းကဖြစ်ပြီးလို့လည်းဒီအဲ့ဒါဘက်ကကသူဟာဘုရားကမှလို့ဘယ်နည်းနဲ့ဆိုမျိုးလုံးကလည်းဒီကကြောင့်တော့ဘယ်လိုမပြောပါဘူးလို့ရှင်းရှင်းပြပြနင်းနင်းညံ့ညံ့ရှိလို့ရှိလို့ပုံကိုယ်တိုင်းနဲ့ပြောလို့ရှိတယ်။မှန်ဆုံးရလားဘယ်လိုပြောရှိတာပုံကိုယ်တိုင်းတော့ဗျာမယ်ရဒီကလည်းအတုပအယုခုအကြီးကဘယ်လိုမပြောဘူးဆိုတာလားဘယ်လိုမပြောလို့ဆိုတော့ကျောင်းအာဒါကျမ်းမှာဆိုရအရေတောကြည့်တယ်ခရာအရေတောကြည့်တယ်ဆိုပြီးဒီပါကြည့်ပြီးခေါက်ပတ်တယ်ခေါက်ပတ်တော့ပါရဲ့ဒီလိုမျိုးကဖောင်းမကြည့်ဘူးကွာဟာအဲ့ဒါလည်းဒါကလည်းဟုတ်တယ်ဒီလိုမျိုးတဲ့ဖောင်းမကြည့်ရဲ့လို့ဆိုတာဒီဖောင်းမျိုးဒီနေ့လာမှာလေဒီလိုမျိုးညောတော့ဟဲ့ဒီလိုဖောင်းမျိုးရှိတယ်တဲ့အာနန္ဒရာအခုဒီမှာပြောလို့မာရဒီမာနာတော်သူကြားရတယ်ဗျာသူကမိစ္ဆာနမကဖြစ်သွားတယ်အဲ့ဒါခေတ္တကဘယ်လိုခံကြအောင်ပြုပြီးသလားအပေါ်သွားတော့ပဲအဲဘုရားရှင်ကသူတော်ကဗဒနာကအပါဒမီကလောဘဒေါသကိုသူပယ်လိုက်တယ်ကွာအဲ့ဒါကငါကပါလို့ဟာအဲ့ဒါကငါကပယ်ပြီးသလားဒီတော့ကြောင့်သူ့အိမ်ကလေးကိုရှင်းနေရရှင်းနေတာကွာဘယ်မှာဒီလိုမျိုးကိုကြည့်ရလဲဒါကြောင့်အဘိဓမ္မာကြီးကမှတော့တတ္တဝံတို့နဲ့ပုဂ္ဂိုလ်ဆံတို့ရဲ့အတ္တသစ္စာမှာပေါ့အဲ့ဒါဒီလိုပြောရတော့ဆိုတော့အဲ့ဒါဘုရားနာရင်ဒီကငံရပြီဒီကလာခန္ဓာငြိမ်းချုပ်ပြီဒီကလာငံဖြတ်ပြီပြေသွားတဲ့အတွက်ဒီအင်္ဂလိပ်ဆရာကငလုံးက
ောင်းခြင်းနောက်ကောင်းခြင်းနှောင်းကောင်းခြင်းကိုယ်ကောင်းခြင်းဆိုတဲ့ကောင်းခြင်းတွေနဲ့အတ္တဘဝမပေါက်ခဲနဲ့သူ့ဘဝမှာသူ့မှာရှိနေတာလေဝိညာဉ်ကစိတ်ဆိုတော့မျိုးရတာသူ့ဘဝမှာဆုံးမှာဘယ်မှာလဲသူ့ဘဝကိုပြောတယ်လို့ပြောတယ်အဲ့ဒါခဏဒေဝနာဝံဒေဝနာဉာဏ်ကိုသူကသိတာပေါ်မှာသိဉာဏ်နဲ့ဆက်ဆက်နော်အဲ့ဒါဒေဝနာရောနာရောဘာလို့ခွန်ကြီးကဒေဝနာကိုမကြံနဲ့ဉာဏ်နဲ့ခံတဲ့ဒီပေါ်ကြာတယ်နော်ဘုရားမြတ်ဘုရားရောနာရောနာဉာဏ်ကအဲ့ဒီလိုကြောက်ပြီးတော့လာသူကအာထုံရန်ဒေတော်ပဲတိမှအတော်ခေါ်တော့တာဝန်နာပါဘူးအကုန်ဖုတ်နေရုပ်သုံးကြည့်ကြတာလားသတ္တဝံတဂရဝံဖြစ်နေသေးတယ်လို့ဒီဆိုင်ကိုမှားရမယ်။ဟုတ်ပါဘူး။ဟုတ်ပါဘူး။တေကံကြားပြီးတော့မသိကြဘူးလား။အတုရဝံမပေါ့ဘူးလေ။ဘာဝံကြောက်လဲ။ဘုရားဝံပေါ့နေတယ်ဆိုတော့ဘုရားဝံကဘယ်လိုပြောလဲ။လက်ကျပြေမအစောကျိုးနေမဖြစ်ဘူး။ဟုတ်ပါဘူး။ဒီမှာကဘောဟမဝိရ။ဟုတ်ပါဘူး။ဒီလိုဆိုတော့ဒီဘာဝံကတော့အစင်းမကမပနဲ့ဒီနေ့ဘုရားတမ်းနဲ့ဆိုမှုဆိုတော်ဘုရားဘုရားမင်းမင်းရှိလို့ဟုတ်ပါပါအဲ့ဒီဆုံးကြတဲ့ဆင်းဆင်းဒီလိုတမိကြတဲ့ဘုရားကိုကျိုးစားအပ်တယ်မရှိတဲ့ပုဂ္ဂိုလ်ဟာခဏကရေဆိုးကြည့်တာဆိုမှုတဲ့ကိုအလောင်းဉာဏ်တစ်ပြန့်ပဲဘုရားဟောတာဒီလိုတို့လူကောင်းတို့ဆိုတော်ဘုရားမင်္ဂလာပေါ့ဟုတ်ပါပါတဏှာရဲ့ဘုရားနာမည်ရှင်တွေကိုဘုရားကဆိုတာတတ်ကြုံမခံဘူးဟုတ်ပါပါဘုရားတော်ကြီးပဲအင်္ဂလိပ်ရုပ်ရှင်တော်ဘုရားဟုတ်ပါကျမ်းမာရောကောင်းတယ်တရားတော်ကဒီကနာမည်ဆန်ဆက်ပြီးဆံတယ်ရက်ကျော်ကွာရောက်ပြီလေကအောက်ကရဲ့ဆုံးပြတ်ပြီးတောင်းသူဆရာကဒေရာကံဖြစ်ပြီးမှသူတောင်းတာပါကောင်းတရားရနာလို့သူကမိမှအခုဒီတောင်းတာနဲ့ပဲသူမှပြန်အခုတောင်းပြရတယ်ဆိုတော့ဘယ်လိုဒီမကူကြရလဲသူပါပါမကြမ်းတောင်းကြမှာရနော်မှားပါဘူးအဲ့ဒါသူ့နာမပုဂ္ဂိုလ်ဘယ်မှာမှာသူကျင်းကြတယ်အဋ္ဌံအဋ္ဌံကိုပြတ်ပြီးသူကျင်းပုဂ္ဂိုလ်တရားသိလားခရီးရမရှိဘူးတဲ့ခရီးဘာသာရဲ့ဘုန်းကြီးတို့ပုဂ္ဂိုလ်တွေကဒဝရမကိုဟောပြီးကြတာတော့ဒဝရမကိုနာဖို့ရမှန်ပါနာမကံကိုပဲချက်ပေါ့တော့ဒီကကသူကျင်းမှုရှင်တယ်တဲ့ဒီလိုကအဋ္ဌံအဋ္ဌံအပေါ်ပါရှိတဲ့ဘာအဋ္ဌံကိုပြတ်ပြီးသိမှာပဲဒီလိုဒီကန်းဖတ်မှာဘဝတရားကဘုရားကမာရဏံကြောက်ရည်ပြီးတိုင်းပါပဲ။ဘာမှမရှိကြပါ။ဘုရားဟောတဲ့ဉာဏ်ကုန်တဲ့ဘုရားကလည်းဘုရားကလည်းဒီမှာလည်းဟောတယ်။အများကြီးကတော့အဲလိုဉာဏ်ကုန်ကြောက်ပြီးဆိုရင်နော်။ဘုရားကလည်းဘုရားကဒီအောက်ပါ5ပါးဆက်ပြီးပြင်းပြီးဆိုတော့ဟုတ်ကဲ့။ဒါကြောင့်သင်္ဘောကဘုရားလို့ဆိုတဲ့ပုဂ္ဂိုလ်လည်းတရားဝင်ကြီးပါ။ဟုတ်ပါဘုရားနော်ဘုရားဥပ္ပဒါအဲလိုငံစုံကြောက်ပြီးဆိုတဲ့ပုဂ္ဂိုလ်လည်းတတ္တဝံတွေလာကဥပ္ပဒါဘာမှမရှိတော့ဘာမှမရှိတော့စွန့်မှန်မရှိတော့ဘုရားဟောတာဘယ်ဘယ်ဥပ္ပဒါဟောတာမှန်မှန်ရရနော်ကောင်းတယ်ကောင်းတယ်ကောင်းတာပြောတာဘုရားကဓမ္မတွေအားငြိရာမရှိတာဘူးစွန့်စွန့်နေနေရှိတာဆိုတော့ဒီစာကိုခြေထဲမှာထားစွန့်ပေးနေတာနော်အားငြိရာမရှိဘူးအခုဘုရားတွေကမာထားတာခြင်းဘုံရမလားဆိုတော့ဒီကမဟာရမေလည်းမရှိဘူးဟောရမယ်ရှိရင်လည်းဥပဒနာမဆိုင်တယ်လို့ဥဝင်ပါရလားမဟာရဥပဒနာဆိုင်ပြီးမှဆုံးလို့တမို့ဟာတော်တော်များများဒီလိုမျိုးကမျက်မှောက်ပြနိုင်တဲ့တော်တော်တွေကလည်းဖြစ်ပါပြီဆိုတော့လမ်းသိမ်းလို့ရအောင်အဲ့ဒါလည်းခမရကနာထားရတော့ခရားလည်းမရှိဘူးဟောတဲ့တန်ခါးလည်းခမရကနာမှမရှိဘူးမရှိတော့ကိုမာထားတဲ့တရားကိုကြံကြံကြည့်ဘယ်လိုကိုကြံမလာတော့ဘုရားကိုစံကဘုရားကိုသိ။ဘုရားကိုဘုရားကိုကြံနော်။ဘုရားကိုစံကဘုရားကိုသိ။ဒီလိုသူတို့ကဆန်းတဲ့အင်္ဂရေ၅ပါးနဲ့တခါကြီးကြီးမင်းဒီကလာဒီလိုပြောတာပါဘုရား။မှန်ပါဘူး။ဘုရားကိုယ်နဲ့ကံတဲ့တော့မှန်ပါဘူး။ပြောကြလား။အရင်ကနာထားတဲ့ဘုရားကိုညာရှင်ဆက်ပြီးတော့ပြောတယ်။အခုဘုရားကလည်းဆရာတွေကမာရင်းပြတာပြောတယ်။အမှန်မှားတဲ့ဆိုင်မှာလည်းဘုရားအထုတ်တာပေါ့ဗျာ။အမှန်မှားတဲ့ဆိုင်မှာလည်းသမီးရတဲ့တရားကိုခန္ဓာကိုယ်ကကြည့်ပြီးအာဒါကဝေဒနာဆိုတာတာဘူး။ဝေဒနာကိုသင်္ခါဝေဒနာကိုကြံဝေဒနာရဲ့ဝင်းအမှုကြံကိုသင်္ခါမဲ့လို့ဆိုတာကသမားရဲ့ပြောင်းနေတာခန္ဓာကဥပါဒေနဲ့ပြောင်းနေတာ။အဲဒါလေးကလာတဲ့ဘာကံမှာကအကုန်ဆုံးဟုတ်ပါ
်ဒါကိုယ်ရင်ရှိနေပြီလေ။မှန်ပါအဲ့တော့ဒီမှာကရုပ်ရှင်နေတော့ဆိုတော့ကိုယ်ရင်ရှိနေတဲ့တက်ရောက်ချက်အရေးကြီးမှန်ဒီကြီးကဒါကကိုယ်ရင်ကဘယ်လိုပုံစံနဲ့ရှင်နေတဲ့ဘုံနဲ့မျိုးရမှာအခုကျော်ဝမ်းမားရမယ်ဘုရားကြီးကိုမာအားကိုဖုတ်ကံလာတဲ့ရှိရဲ့ကိုရှင်းတတ်တဲ့အလုပ်ကိုလုပ်ထားတဲ့ပုဂ္ဂိုလ်မှသာလျှင်လေဥပါယံကိုဆိုင်ကြမျိုးကြမှာမှန်ပါဒါကြောင့်ကဲဘာရမလို့ပေတော့ဗလားလို့မေးလို့ဆိုကဲဒီကောင်မှာထားတာလေဒီကိုခေါင်းကြီးကလည်းလိုက်ကြမယ်ဆင်းရဲမယ်ဆင်းရဲမယ်ရှိမယ်မှန်ပါဒါကြောင့်ဘယ်လိုလဲဆင်းရဲမယ်ဆင်းရဲမယ်ရှိရှိဒီကောင်ကငယ်ငယ်လေးပြောလို့ရှိရင်ဆိုခေါင်းကြီးကဆင်းရဲလို့အတုကဖြစ်ပါဘူးတဲ့အင်္ဂလိပ်ကျင်းရှင်ဒီကောင်ကဖြစ်ပါပါတယ်ဆဲဘာရမလို့ဘယ်နှပါရသွားဆင်းပါဘူးဆင်းပါရပါဒါကြောင့်ဘုရားပြောမှာလို့ဒီလိုဆိုလေကောင်းပါကောင်းပါဘုရားကြီးကဟောတဲ့ဘုရားကိုနာဝမတန်နဲ့ညာဆက်ပြီးပြောရင်ဟောပါပါအဲဒီဘုရားကကြောင့်တွေ့တယ်ဘုရားကလည်းဘာမှလည်းကြောင့်တွေ့တယ်ဘုဟောတာကဒီကံတရားဟောနေလို့ခန္ဓာမျိုးလို့ရှင်လားဟောပါပါအနာမနဲ့ကျွန်တော်တို့ဘာသိရပေါ်ဘာသိရပေါ်ဆရာကနားလည်းတော့လည်းကားပေါ့တိုးကြောကြောစဉ်းစားတော့ခင်ဗျားတို့ကန္တာမှာနာထားတဲ့ဘုရားနဲ့ခင်ဗျားတို့မာဟုတို့ပြောနေခင်ဗျားတို့ခံတယ်တော့ရှိတဲ့ပုံနဲ့ပိုက်သွားမှာမှန်ပါဘူးရှင်းမလားဘယ်အမျိုးမျိုးဝိဇ္ဇာမဲ့ရနေတယ်လို့ခုပြောတာမှန်ပါဟုတ်တယ်ဝိနာတဲ့ပြန်တယ်လေမဟုတ်ဘူးဘယ်လိုလဲဘာလို့လဲပယင်းမှန်ပါဘယ်ကြောင့်ဒါရက်ကဘာလဲအဲ့ဒီစကားအရာဒါတော့ဘယ်ကမှပြောအဲ့ဒါဘုန်းကြီးတို့ဘုရားအမှုတော်ကလည်းဟောပါကိုဟောရတာကဘုန်းကြီးတို့ဘုရားထားတဲ့တရားကိုဒါရမတွေကနာထားနာပြီးဟုတ်လားဒီကနေ့ကျန်ဥပါရနဲ့သုံးပါဒီမှာမျိုးရှိဒီကနေ့ကများတဲ့မျိုးလေးကိုရှိရင်နဲ့ဒီကမပေကံကဘောဓဘာဖြစ်သွားတဲ့အကောင်းရဲ့လမ်းကောင်းတွေကအဲ့ဒါမပေကံဆိုလို့ဒီမှာဆက်လို့ကျန်တယ်ဒီကနေ့ကျန်ရှိပြီးတော့ကကျန်ဆုံးသွားပြီးရှိကြပါရှိနေခြင်းဖြင့်အဲဒါလေးကတော့သိရှိတယ်ဘောဓဘာမျိုးတော့ကအဲ့မှာကငါကပြပြီးတော့ကသိနိုင်ပါရဲ့ကြောက်ပြောတာဟုတ်တယ်အဲ့ဒါကျေးဇူးအရမ်းရှိတယ်။ဟုတ်ကဲ့။ဒီမှာရောဟောမယ်ဆိုတော့ဥမာဘုန်းကြီးတရားတော်ကလည်းဆိုတော့ဘုန်းကြီးမှတ်ပါဘူး။ဒီလိုဘုန်းကြီးကဟောတယ်ဘယ်အဖေကကြားပါ့မလဲ။ဘုမတ်ဟောတယ်မရှိ။ဒီလိုကလာပြောလာပြောတဲ့ပြောင်းကိုဘုန်းကြီးကလည်းမတွေ့ဘူး။မတွေ့တော့ငါလာတယ်ကမျိုး။ငါကမတွေ့လို့ဒါကမျိုးဆိုတော့သူ့ရဲ့ဖြစ်ပါ။မတွေ့လို့တော့ဆိုတော့အဲ့ဒီကြားနေတဲ့ခင်ဗျားတို့ကမကြိုက်တော့မဟုတ်ပါဘူး။မှန်ပါဘူး။ဘုရားအဲ့တော့ကိုယ်ညာထားတဲ့ဘုရားနဲ့တိုင်းမှသာရင်လည်းဥပါရီကကိုယ်ညာနဲ့ရှင်းနေလင်းနေတာပါဟုတ်လားဘုရားအဲ့တော့ကကိုယ်ညာနဲ့တမညာလာဒီမှာတခန်းတော်ဟောတာလေတခန်းဆိုတဲ့အမှုတော်ကိုနဲ့တော့ကောင်းမှာပါဘူးအကျဉ်းကြီးဆက်ပြန်ပါရှိတယ်နောက်ခေါ်လိုက်လာအောင်လည်းပုဂ္ဂိုလ်နဲ့ကြည့်နေကြလို့ရှိရင်လည်းအဲ့ဒီမှာမှာဒီကအလမ်းဆုံးလို့ပါဘူးရေချာပြီးညာတတ်ရင်မသိမှုလောက်ရှိကြတယ်ကျင့်မှုမှာဟောတာမဟုတ်ဘဲဆိုပြီးပြောအိုက်ချက်ကြံကြတယ်နော်မကြဘူးလားအဲ့တော့ခင်ဗျားတို့နားထားတဲ့ဇာနဲ့ခင်ဗျားတို့နှောင်းကြံကြတဲ့ဇာနဲ့ဘယ်ပြေးတာလဲဇာမှာတော့ဟုတ်ပါမှန်ပါတယ်ရှင်ဆိုရင်ဥပအောင်ကိုပို့ကြည့်ကြတာကတည်းကဟုတ်လားဟုတ်ပါဒီမှာအကြမ်းမှန်တဲ့အခုမဟုတ်သေးဘူး။ဒီလိုပါဒီလိုကိုသူကျိုးနဲ့ဖတ်နေရတယ်။ဘယ်ကြောင့်လဲ။ဒီလိုပါဒီလိုကိုသူကျိုးနဲ့ဖတ်နေရတယ်။ဒါကလည်းမရဘူး။မရသေးတာအကြမ်းမှန်ကြရတာဝေငါကျင်းရနိုင်ရမရနိုင်တော့အလံဆောရလို့လား။အဲ့တော့ကျွန်တော်တို့ဘယ်ရမရှိဘူး။ဟုတ်လားဘယ်လိုမျိုးပါရမရှိဘူးဆိုရင်ဒီမှာထားတဲ့ဇာတ်ကိုကျန်တယ်ဆန်းရတာရှိပါဟုတ်လားဘုန်းကြီးကပြောတာကသင်္ကေတရှိတယ်ပြည်တာမှန်ပါဘူးအဲဒါမှာဝိမိစ္ဆာရအောင်သူမှန်ပါဘူးဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမလဲဝိမိစ္ဆာပြည်တာကမဟုတ်ဘူးဒီလိုကလာမဟုတ်ဘူးနဲ့ခင်ဗျားတို့မပြောရဘူးမဟုတ်ဘူးနဲ့ပြောတယ်ဆိုတော့အောက်တာရဲ့ကောင်ကိုကုံမကုံအဲဒီကောင်မိစ္ဆာမှာလည်းတခါတော့ဘယ်မှာကုံနေကြသေးတယ်ဒီလိုဒီကောင်မိစ္ဆာမှာလည်းကုံနေကြသေးတယ်ကုံလို့ရှိရင်အဲ့ဒီအလောင်းသွားပြီးတယ်အင်းတွေကကြီးဘုရားဘုရားကြားဘာလို့ဒါဖြင့်ဘုန်းကြီးပြောပြီသင်္မာမကဘုရားပြားနာဝန်တော်ရကောင်းဘုရားကြီးကပြားနာဝန်ကိုဘုရားကနှောင်းခြင်းပြုတယ်ဘုန်းကြီးနော်အဲ့ဒါကြီးသတ္တဝန်တော်ကသင်္မာမနောက်ဆုံးကြတော့
ဘဂဝန္တရာကနဲ့ဆင့်နေပြီ။ဟုတ်တယ်။သူရိယံကြီးဆိုတဲ့ဝိညာဉ်တော်ထိတ်တဲ့နိဗ္ဗာန်ကိုသူကမရောက်ပြီ။ဘဂဝန္တရာကနဲ့ဆင့်နေတာဝိညာဉ်ပါ။ဟုတ်ပါလား။ဘဂဝန္တရာကနဲ့ဆင့်နေတဲ့ခန္ဓာကိုယ်နဲ့နိဗ္ဗာန်ကိုတော့သူမရောက်ပြီ။ဉာဏ်ဉာဏ်ဉာဏ်ကိုသမာဓိဘုရားကျေရမြတ်လားမရောက်သေးတဲ့ဒီဘုက္ခုကရောက်ရတာဟောရစမ်းကြတက္ကံတော်ရောကမှားလို့မှန်ပါဘူးအဥပ္ပိဒိဆိုတာဆိုတော့ခန္ဓာမရှိတာခန္ဓာကိုယ်ကြီးကိုယ်ကြီးကိုယ်ကြီးကတော့ကိုယ်မှာသင်္ခါရကိုယ်ကြီးကိုယ်ကြီးကတော့ဘုရားဟဲ့လားအကျံကျေလို့ဘုရားနော်အဲ့ဒီဥပ္ပိဒိကိုယ်ကဘယ်လိုလဲဒီလိုခန္ဓာကြီးတော့ကျေနော်တော့ဒီဘုရားဟောရင်းကဘုရားကလည်းဘာမှမပြောချက်နော်ဘယ်လိုလဲဘာဖြစ်ကြလဲဆိုကြပါလေကွာပြည်ဒီဒုက္ခတွေကလည်းကြားမလို့လားမတ်ဒီမြေရနဲ့ဒုက္ခတွေဟုတ်လားဘုရားကမြေရနဲ့ဒုက္ခတွေမရှိဘူးလားဟုတ်တယ်အဲ့ဒါကိုကြားမလို့ပုဂ္ဂိုလ်ကိုကိုယ်လည်းသူတိုင်းနဲ့သိကြနဲ့ကြံသေးတယ်ကွာသူကြပါတဲ့ဒါကြောင့်ကြံတဲ့ပုဂ္ဂိုလ်ဘုရားကိုလည်းဉာဏ်တဲ့ပုဂ္ဂိုလ်များကိုလည်းခရီးတော်ဒီပုဂ္ဂိုလ်မမာဘူးဥမာဒေါ်ရကမမာဘူးဆိုကြတာ။ခရီးတော်ကြွားပြီးခရီးဟောတဲ့ပုဂ္ဂိုလ်ဉာဏ်ကြောက်ပြီးသူကနာမောပြုကြတာအဖြစ်ကျင့်ရှိမှပြုကြတာသူကသုံးမှုတိုင်းရှိမှနိုင်လို့ဆိုရင်သူသီရိယကုံကခန္ဓာရင်းကုံကမိဂံမရဘူးလို့ပြော။ဒီပုဂ္ဂိုလ်ကဘုရားကဒေါ်ရကသီရိယအမာကံဉာဏ်ကသိဖို့ကိုဟောလို့အကြောက်ကမကြမ်းဘူးလား။ကြမ်းမလို့အဲ့ဒီဘက်ကမှာလည်းတို့ရမယ်ဆိုရင်အဝဘောတရားဟောဒီကနေဉာဏ်ကုန်ကြပြီသူလဲခန္ဓာရုပ်ကောင်ကမကြမ်းတော့ဘူး။ဘောကြ။အဲ့ဒါခန္ဓာမကုန်တော့မကြမ်းတော့ဘူး။အရင်ကဟောတာကအဲ့ဒီမကြမ်းရမျိုးကသူခန္ဓာလျှော့နေမကြမ်းတော့ဘူးလား။နင်းနေရတယ်ခန္ဓာမဟုတ်ဘူး။ခန္ဓာဘက်ကခန္ဓာရတယ်။ဒီကနေဟောတော့ကဘဝမှာခန္ဓာမရှိတဲ့နိဗ္ဗာန်ရောက်တော့ဘုရားကဘယ်တော်ရင်ဓမ္မပုဂ္ဂိုလ်အနာရံပုဂ္ဂိုလ်ကိုပြောတဲ့ကောင်ကအနာရံကပြောတဲ့ကောင်ကဘုရားကတရားသူတရားဟောလို့သူခန္ဓာကိုဉာဏ်နဲ့အစဉ်စောက်ပြီးတော့တရားသူဉာဏ်ကဉာဏ်လို့ဆိုရင်ဘယ်နဲ့ခန္ဓာစိတ်ကြီးကိုပြိမ့်တဲ့နိဗ္ဗာန်ရောက်နိုင်တယ်ကွာဘုရားဒီဘက်ကတရားနော်ဒီလိုအဖြစ်လို့ဆိုရင်တရားသူတွေကတရားဟောတာဘယ်လိုသာကဘရဝနာကပုဂ္ဂိုလ်ကိုရောဒီကောင်ကဒီကောင်ကတော့ဟောလို့သုတ္တနာငရဝိသူရှိဆိုကြံလို့ရှိရင်ခန္ဓာစုံမလို့ဘုရားမြတ်ကငရဝိတော့ပါပါ့။ညံ့ကအများကြီးပဲဆိုတာ။ဒီတိုင်းဘယ်မှာလဲနော်သိကြပြီနော်။အဲဒီငါးနာမပုဂ္ဂိုလ်တော့ဖြင့်အတုပ္ပပြိဿရမင်းကဘယ်ရောမရှိဘူးတရားရောမရှိနိုင်ဘူး။ဘုရားပြောတဲ့နာတော့ကျောကျောလို့ကိုယ်ကလည်းမရတော့ဘုရားနဲ့အဘနဲ့မရဘူးလေကဖြစ်ပါဘူးသူကဘုရားကြီးရဲ့ညာကြီးလားမှန်ပါဘူးရေရတာဘုရားညာကြီးရမှာဘုရားကလည်းအကြောင်းတိုက်ဆိုင်တဲ့ညာမျိုးကမှဆိုရစ်တာမှန်ပါဘူးအဲ့လိုလိုကြောက်ကြောက်ဆောက်ကြတာခုနာထားတဲ့ဘုရားကိုဘယ်မှမရှိဘူးဖြစ်ပါဘူးအဲ့လိုကြံတာစဉ်းစားတာကိုယ်ခံတယ်လို့ရှိပါဘူးအဲ့လိုရှိတယ်ကြံလို့ရှိရင်လည်းနာရဏမဖြစ်ပြီးသားတဲ့ကိုယ်တောင်းတာနာဂာမနိဗ္ဗာန်တော်ဖြစ်ပြီးကြတာပြိဋ္ဌာန်ကံတဲ့အဘပြိဋ္ဌာန်တုတ်ဒီလိုဆိုရပြီးပြနေတာလေပြီးလို့ကုံရရမှာပါအဘကအဲဒါပုဂ္ဂိုလ်ဘုရားနိဗ္ဗာန်ဘုရားဓမ္မတွေစဉ်းစားရမယ့်ဥစ္စာကြီးဘုရားနာမှုကတမျိုးဘုရားစဉ်းစားမှုကတမျိုးဒီနှစ်ခုနဲ့ဆိုရဘုရားနာမှုရှိရင်ဒါနဲ့ဘုရားစဉ်းစားမှုနဲ့ဘုရားနောက်ဆုံးခြင်းတွေဆိုဘုရားတတ်ပြီးစပြီးပြောလိုက်တော့နာမှုကလည်းစဉ်းစားမှုလည်းစဉ်းစားရောင်ပေါ်လမ်းဆုံးနာရယ်ဆိုတာနဲ့နာရယ်မျိုးနဲ့ကြည့်ကြပြီးရဘုရားနာကိုရှင်မြေပေါ်မှာလမ်းကလာတယ်။ရှင်ပါဒါကြောင့်ဘုရားကံဖြစ်ခြင်းလေနာလဲနာသတ္တဂံမျိုးပြောလို့ရှိတယ်။အနာရယ်မျိုးနဲ့ဖြစ်ခြင်းဟောနာနာတော့လည်းပြီးမှာပဲ။ဘုရားနာကိုသိတော့မယ်ရှင်မြေပေါ်မှာနာတော့လည်းဘုရားမရှိလို့ရှိတယ်အဲ့ဒါကျန်လိုက်ကြမှာလေသင်္ကြန်ရောငါစံစံရောမရှိတော့စဉ္ညမှုဆိုတော့ကသူ့ကိုစဉ္ညမှုဆိုတော့လာနေမှာဒါကြောင့်ဘယ်ရမှာကိုစဉ္ညမှုကြီးပြတာအကြောင်းကိုပြောတာဟုတ်လားမှန်ကျန်လားဒီလိုဆိုတော့ပါတယ်အဲဒါကျန်ဆောင်းနေတဲ့
ခေါ်တာပဲ။ညီလေးဆိုရင်ကြားခင်းကြီးကဘုရားကြီးစိတ်ပါဘုရားကြီးအားတော်ကိုယ်ဆောင်တဲ့ကြိုးကြောခါကြဒီဘက်တော်လေဘုရားကဟောလို့ဒီသင်္ကေတညီမလေးသင်ကောင်းပါလား။မှန်ပါဘုရားကြီးကဟောအဲ့ဒီကကဒီတော့ဒီလိုမရှိပါဘူး။ဟုတ်ပါဘူး။သင်္ကေတမှာမဆုံးလို့ဒါတက်ကြတာညီတိုင်းလာတော့ဘောဓကံရဲ့ဒီဆင်းရဲမှုကဘောဓကံနာဂံကံတို့ပါပါဆင်းရဲမှုကိုဘောဓကံတို့ရပါမယ်အဲဒီတော့ဘုန်းကြီးကစေတနာရင်းဖြစ်နေတော့ဘောဓကံတို့ဆင်းရဲကိုကြောက်ရအားထားရအဖြစ်ပြုသလားဆိုတော့ဥညာဒီလိုဘောဓနာထားတဲ့အိမ်မှာလည်းကျမ်းစာကဆင်းရဲမှုပြန်ဟုတ်လားဆင်းရဲတဲ့နယ်ဘောဓရှိခြင်းဆင်းရဲကိုစုံမနေရသေးဘူးမှန်ပါဘူးကျင့်ရတယ်ဒီမှာမျိုးရပြောတာကိုယ့်ကိုယ်မှာစဉ်စဉ်ကြောပြောကိုစဉ်စဉ်တက်လို့ကျင့်ကျင့်ပြုတ်ပြုတ်စဉ်စဉ်တက်လို့ကျင့်ဒီမှာမျိုးရပြောပါဒါကမိမတက်တော့ကလည်းရောင်းစဉ်နေတယ်ဗျာမာရင်းနဲ့ကြောက်နော်ဒါကြောင့်ဒီမှာတော့ဗာရေးခြင်းနဲ့ကိုယ့်ကိုယ်ကိုစဉ်စဉ်တက်ဖို့အရေးကဦးဝင်ဦးကြည့်ရတယ်ဒီကမှာဗာရေးခြင်းကအဲ့ဒါဘဝနဲ့ပြောလို့မရဘဝကြီးကနေပြောလို့မရဆိုတာမှားနေတာဟုတ်လားဒီမပြောဘူးဘဝနဲ့ပြင်းပြတာသာသာဘူး။ဘဝကြီးကတော့ပြည့်စုံတော့ကိုယ်ဆောင်တဲ့ဇေနနာနဲ့ပြည့်စုံ။ဘုရားဆရာတော်ကပြောနေ။ဘုရားကဒီလိုလေဒီလိုလေအမှုရာလာလို့ဇေနနာပြည့်စုံလို့ဒီဆောင်လိုက်တော့ကိုကအဲ့ဒါကိုအလုံးရှိဘူး။ကိုကဒီကိန်းကအပေါ်ဥဒ္ဒရာလို့ဒီဇေနနာဟောတာမင်းတို့ကအမှုဆိုပြီးအမှုလို့ဆိုမှတ်ပြီးတက်ရမှာပဲ။မဟုတ်ဘူးပြန်ပြမှာပဲ။ဘယ်တော့မှမကြည့်တော့ဘူး။အခုတော့ကိုယ်ဆောင်တာကိုအမှုလို့ခေါ်ကြတဲ့ဇေနနာနဲ့ပြင်းလာတယ်နဲ့ခင်ဗျားတို့ကသိကြအဲ့ဒီကမှာဘယ်တော့ကဒီစီပါဘူးလဲ။အဲ့ဒါဘုရားကရုပ်ဆိုတာဒါဖြစ်လို့ဆက်မျိုးပေါ်ရတယ်ဆိုတော့ရှင်ရဲ့ရုပ်တလောက်ကိုခင်ဗျားတို့အသက်ခံလို့ခေါ်တာ။ဘုရားကရှင်ရဲ့ရုပ်တလောက်ကိုပါရဲ့။အဲ။ဘုရားရဲ့ရုပ်တလောက်ကိုသောတာပန်တော်ကဆိုလို့ရှင်ဘယ်ရှင်ရဲ့ကြည့်အတုပါဝင်ရှင်များကလည်းကြည့်ကောင်းတဲ့သူပါလေ။ရမလားရမလားဆိုလို့ရှိရင်လည်းခဏကတမ်းတဲ့ဆံများတဲ့ဆံဒီပါလားအတုကောင်ပြင်းရတယ်သူ့ပါလားရမလားတမ်းပါလားငါလည်းကြမ်းပါလားဒါပဲကြလားဘယ်တော့ကနေငါလည်းဆံတော့ကြာငါမှမှန်းပါရောဒါကသူ့ရုပ်ကိုကြည့်ရတယ်ကနေသူ့လုံးတော့တဲ့လူမှာပဲအတုကောင်ကြီးကြောက်ကြည့်ရသေးတယ်ဒီလိုကြမလားဘူးတဲ့ဆံကမှုတွေတော့ဘယ်ကနေခဏဆရာပြောနာဆရာကြီးပြောနာကိုယ့်ကိုယ်ကိုရှင်ကြည့်ဘဝသတ္တဝံသခံသတ္တဝံကမမတော်မမျိုးတဲ့ပုဂ္ဂိုလ်တွေသူ့လူပဲဘဝတရားမှာသာကောက်ကြရုံနဲ့ကိုယ့်အကိုစင်စင်ကမ်းတဲ့ကျင့်နေဘဝအဖွဲ့ရမ်းတဲ့ကျင့်နေမိဂံကိုတဲ့ရောင်းနေတဲ့ပုဂ္ဂိုလ်တုံးရဘဝအပေါ်လေးကတစ်ခါတည်းပုဂ္ဂိုလ်တုံးရဘူးလို့လားအလုံးဘဝမှာမိစင်ငင်းကြီးဝင်နေရတာအဲ့ဒါဒီစင်ငင်းကြီးကနင်းနေဘူးလားဘဝနာမှုကမမမေတဲ့ဘဝဘဝနာမှုအဲ့ဒါဘဝမှုကဘာကြောင့်ဘဝနာမှုအဲ့ဒါကသောတာပန်ဖြစ်မှမှုသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကဘဝဘဝနာမှုမကြည့်ရဘူး။ဘဝကြီးဘဝကြီးကမမေဆိုတဲ့ဘဝနာမှုရောက်တယ်တဲ့။ဘဝကိုဆင်းရဲပြီးသောတာပန်ဖြစ်အောင်ဆင်းရဲနေတဲ့ပုဂ္ဂိုလ်ကသတ္တဖြစ်တာ။ဘာလဲ။ဘဝကြီးအောင်ဆင်းရဲနေတဲ့ပုဂ္ဂိုလ်ကအဲ့ဒါဘဝဓမ္မကိုအရေးကြီးဆုံးချက်ကိုကြော်ခွင့်ပြုရပြောလို့ပါပါချင်းအခုလိုတရားနာပြီးကိုယ်ကိုချင်းချင်းမှန်ပါပြီဘယ်လိုမှရှားမှုကြံလို့တော့မှန်ပါဘူးပြောလို့မလို့တော့အဲ့တော့ကိုယ်ကညာနဲ့ကိုယ်ကိုချင်းချင်းပြီးကြလာနေတဲ့အလောက်ကချင်းခင်ဗျားတို့အကောင်းဆုံးလို့ပဲဆိုတော့ဘုရားကစာကူးနေရတာဟုတ်လားဘုရားကညာလာလိုက်ကြမှာဟာဆိုလိုကြရအကောင်းဉာဏ်ကမင်းမဟာကနားရပါဘုရားဘုရားကဆုံးနေတယ်ဘုရားကတော့ကျင်းရင်းရှိသေးတယ်ဘုရားကရပါတယ်ဘုရားကရမှာမလားမရနိုင်တော့ဘာရမလို့စဉ်းစားရမလဲအော်ကိုယ်ကဘာဝင်ကြည့်နေပါလဲမင်းဆိုလို့ရှိရင်ပေါ်ကြဘယ်နဲ့ပေါ်ရလဲကိုယ်ကနာထားတဲ့ဘုရားဒုက္ခနဲ့တော့နာထားတဲ့ဘုရားနဲ့ဒုက္ခနဲ့ဆင်းရဲဒီလိုကြတာတွေ့တဲ့သူကမှတ်ဖို့ရှိတယ်ဘာကြောင်ဘုရားသင်ကြီးနေဟုတ်လားမဟုတ်ကြတာအမိနင်းတဲ့ဘုရားတက်တာတွေ့ပါရဲ့ဝမ်းကအမိနင်းတဲ့ဘုရားဟုတ်ကဲ့ဖြစ်ဖြစ်မြင်ပုံတော့ဆိုဖြစ်ဖြစ်ကမြင်ရတာဒီပဲမြင်ပုံမသိဘူးတက်တာကမြင်နေဖြစ်ဖြစ်ကငါကြည့်တော့ကြမ်းဟုတ်လားအနာရနာကမြင်တဲ့ဖြစ်ဖြစ်ကဖြစ်ဖြစ်ကမကြောင်မြင်တဲ့ဘုရားဖြစ်ဖြစ်ကကြောင်မြင်တဲ့ပုဂ္ဂိုလ်ကတော်တော်ကားကဖြစ်ဖြစ်ကမြင်တဲ့ပုဂ္ဂိုလ်ကလည်းမသိကြဘူးလားဟုတ်ပါဘူးဆက်ကြ
ရားစစ်တမ်းပါဘူးဟုတ်ကဲ့ဒီခေါ်ရင်ဘယ်မှာခေါ်ရင်စဉ်းစားတယ်စဉ်းစားတယ်ကြိုးတော့ပါဘူးနောက်ကျတော့ကိုယ်ကြည့်ရတဲ့အခါကျတော့ကိုယ်တိုင်ခင်ဗျားပြောတာနဲ့ကိုယ်ခံတဲ့စဉ်းစားနဲ့တိုက်ပြီးတိုက်ကြလို့တော့ကျတော့ဟုတ်သားဘူးဘာလို့လဲဆင်းပြတယ်ရှိလို့ဆိုလို့ကြိုးတော့ကျတော့ဘယ်လိုလဲကြိုးကြိုးလိုက်အဖြစ်ကြီးရမလားဘယ်လိုကြိုးနေတာလဲဟုတ်လားအဲ့ဒါကြောင့်လို့ဆိုတော့စောင့်ကြည့်ကြည့်တော့တောက်ကနေဆိုကြရအောင်အဲ့ကနေဆိုကြရအောင်အဲ့ကနေဆိုကြရအောင်ဟုတ်ပြီဆိုတော့ဘယ်လိုဆီမလဲနော်တောက်ကနေဆိုတာတော့ဒီကြီးပါဟုတ်ဟုတ်လားတောက်ကနေဆိုကြလို့ဒီကရမတို့ခဏလေးကြာလာဦးလားအဲ့တောက်ကနေစိတ်ပေါ်တော့ဒီကြီးလေတာအဲ့ဒီလိုကနေကြည့်တော့တောက်ကနေဆိုတော့တောက်ကနေစိတ်ကြောက်ကြောက်စိတ်မတော့စိတ်ကြောက်ကြောက်ပါဟုတ်ဘာကနေပြောရလဲဘာကံပြီးပါလဲဘာကံမတော်မှာဆက်ကြောက်ကြတာလေဘယ်ကြောက်ရလဲကိုယ်ကနေဆိုကြလဲကိုယ်ကံပြီးပါလဲဆက်ကြောက်ဆောင်းနေဆိုကြလဲအဲ့ဒီငုံနေဆက်နေပြီးပါလဲဒါကရမလည်းရှိတော့ဟုတ်တာပဲဟုတ်တာပဲဟုတ်တာပဲလို့ဆင်းနေနေပြီမှန်ပါလားတကယ်ဟုတ်တယ်ဆရာကတော့ဟုတ်တယ်အဲ့ဒါကိုဆောင်းကံပြီးပါလဲကိုယ်ပြောကြမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီကံပြီးတတ်တာကံပြီးတာပဲမှန်ပါဘာကြ။အဲ့တော့ဘုရားကံကံကံရုပ်ရှိယနေ့ဆောင်းလို့ရတာကတော့ကောင်းကောင်းကျေနပ်ပါလား။ဘုရားကံကံကျေနပ်ရှင်မျိုးကသုံးလို့နော်။ရံတာဆွအောင်တော်မူရသုံးလို့လို့ဆိုတော့အလုံးကံလို့ရတာ။ဆောင်းလို့ရတယ်ဆိုတော့ဘုရားကံကျေနပ်ပါလား။အဲ့ဒါကြောင့်ဘုရားကံကံရုပ်ရှိဒီဘောမှာချင်းအချင်းချင်းမဆွအောင်ဘောလို့ပါလားအကျိုးဆောင်ပါလားဆိုတော့ကျွန်တော်ပြောတာဘုရားတန်ကြီးကိုကြည့်ရပြီမှားပါလားမှားပါဘုရားတန်ကြီးကိုကြည့်ရတော့မှားလားအဲ့တော့ကျွန်တော်တို့ကလည်းဘုရားကိုကြည့်ရလို့ဆိုတော့မကြည့်တဲ့ပုဂ္ဂိုလ်တွေကလည်းဟောဒီခန္ဓာရတယ်လို့ဆိုတာဒီပုဂ္ဂံကြီးနေတယ်ရပ်နေနေရတယ်ရပ်ရရကြမရအောင်လို့တော့ဒီမျိုးပုဂ္ဂံနဲ့နေတယ်မဟုတ်ဘူးမကနဲ့ဆိုကြဘယ်လိုလဲဆိုတော့ကျုပ်ခန္ဓာကိုယ်ကြီးကဆိုင်းနေတဲ့ပုဂ္ဂံတွေရတယ်ရပ်နေရရပ်နေနေရတယ်ဟုတ်တယ်ဆိုတော့ရုပ်ရှိတယ်လို့ပြောရမရတော့ဘူးအင်းပုဂ္ဂံတွေရမယ်ဆိုတော့ဥစ္စာဒီကားလို့ဆိုရင်အဲ့ဒါပေမဲ့အတူတူနဲ့ခန္ဓာကိုယ်ကြီးပြင်နေပါပဲ။အဲ့တော့ဒီပြင်တဲ့ခန္ဓာကိုယ်ကြီးရပါတော့ပဲဆိုတော့ခင်ဗျားတို့ကသိလို့ရချင်။ဟာ။ရပါရဲ့။ဟုတ်ကဲ့ဟုတ်ဟုတ်။ဒီခန္ဓာကိုယ်ကြီးရပါတော့ဆိုတော့ဘယ်ကုန်ကြီးနဲ့ကြာရတယ်ဆိုတော့ပြောတာ။ဟုတ်ပါဘူး။ပြောတာကဘယ်လိုကြာမလဲ။အဲအကောင်းဆုံးကပြောကြရတာကအေးကိုယ်ကနေကိုယ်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 ကိ
ဒီမှာဆင်းရဲနိုင်ရဲဆိုတော့ဒီကောင်ကထားတဲ့ပုဂ္ဂိုလ်မှာဆင်းရဲနိုင်တာအရာမနာနဲ့တော့မရဘူးမဆင်းရဲနိုင်ဘူးဆိုတာဘောကြမနေ့ကဆန္ဒကမရဲဆင်းရဲသွားလို့ဒီကောင်ကဆင်းရဲလို့ရတယ်ဘုရားကဘုရားကဘာမှပါတဲ့ပုဂ္ဂိုလ်ကြောင့်အဲ့ဒီပုဂ္ဂိုလ်ကသူစဉ်းစားမှာ
အခုလိုတရားနာပြီးမှပုဂ္ဂိုလ်ကိုစဉ်းစားနေနေညာရတဲ့ပုဂ္ဂိုလ်ကတော့အခုလက်ကောင်းပါဘာခေကံမျိုးလဲကောင်းပါရဲ့ဆိုတော့စဉ်းစားကြည့်ပါမှန်ပါဒါဖြင့်ပုဂ္ဂိုလ်ကိုတနာကြတဲ့တရားဓမ္မမှန်လို့ဖြင့်ဖြင့်အခုလည်းပုဂ္ဂိုလ်ကိုစဉ်းစားကြည့်ကြပါမှန်ပါဟုတ်လားအခုမကြည့်စုံသေးရဲ့လေကောင်းလို့ဆက်ရသေးဘူးပုဂ္ဂိုလ်ကစဉ်းစားကြတယ်ဆိုတာပါပါဘာမှဘာလို့ဒီလိုဖြစ်လို့ပြောနေလဲဟုတ်လားဘုရားဘာမှဘုရားပြောလို့ဘုရားပြောလို့ဘုရားကဘယ်လိုပြောလဲဟုတ်လားဘုရားပြောတာကဘုရားပြောလို့ဘယ်လိုပြောလဲဘယ်ရောက်လဲဆိုတော့အဲ့ဒါဘုရားပြောနေမှာပါပါဟုတ်လားအဲ့ဒါဘုရားပြောနေမှာကိုယ်ကိုယ်ကိုဖြစ်တဲ့ဖြစ်တဲ့ကိုဝေဒနာဖြစ်တဲ့ဖြစ်တဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်တဲ့နိမိတ်ကတော့ဆက်ကြတာဖြစ်တဲ့မတတ်ပါဘူးဆိုရင်မတတ်ပါတာဖြစ်တဲ့အခုဒီနေရာကတော့ဒီပြည့်ဒီပြည့်အနေစာရှိပါဘူးဒီမက်ကမဖြစ်ဘူးပါလားမနေဘူးလားအဲ့ဒါလို့ခင်ဗျားမျိုးတွေလို့ရှိရင်ဘာလဲဒီဘက်ကအင်္ဂလိပ်သုံးတဲ့ကဏ္ဍကိုပါလို့အလောင်းတရားကြီးกว่าရှင်မရှိဘူးဘောကြားလားမဟုတ်ဘူးလည်းဟုတ်ကြလားဘယ်လိုလဲကျန်လို့ယူရမယ်လို့လားအဲ့ဒါအလောင်းကျန်တယ်ခင်ဗျားတို့အချက်ကျွေးနေကြအောင်လားအဲ့ဒီလိုရမိတယ်မလားဘယ်သူကြက်ခဲ့တယ်လဲ။မှန်ပါပါဘုရား။လမ်းကြတဲ့အချက်ကျွေးတာအမှန်တရားချက်ပါ။မှန်ပါပါ။ဒီတရားနာဥပဒေကိုချက်တာပါ။မှန်ပါပါ။ဒီတရားနာလို့လည်းဆိုဒီမျိုးဆိုတာပဲဆိုတဲ့ပုဂ္ဂိုလ်ကလည်းဘုန်းကြီးကအဲ့ဒါကိုဘုံဒီကောင်ပြောရပါဘူး။မှန်ပါပါ။အခုကတော့ဝေဘာမင်းရဲ့တရားဓမ္မကိုချက်သွား။မှန်ပါပါ။ဟုတ်လား။မှန်ပါ။ဉာဏ်ကြီးပုံကမြေမဲ့ဒီပုံကမြေဆိုတာကမဆန်းမနှောင်းတဲ့ပုဂ္ဂိုလ်ကြတော့ပါရဲ့။အဲအလုံးစားကြည့်ရအောင်။စိတ်ကြောက်တော့ကြောက်ရင်ဒီလောက်ကြည့်ရတာဟုတ်လား။ဒါကြောင့်ဘုရားကိုအုပ်ခါရတဲ့ကြည့်မကောင်းတော့မလှလို့။အဲဒါကြည့်မှမလာဘူးလား။ဒါကတော့စိတ်ကြောက်လို့ဖုန်းကြည့်တာကြည့်ပါအောင်ပုဂ္ဂိုလ်တွေကြည့်အောင်လည်းဒီဒီအသာရပင်လေလားလို့လက်တွေကတော့တောင့်နေတယ်မို့ပြောလို့ပြောရရတာလေ။ဘယ်လိုတောင်းနေနေတာလဲ။ဘုရားကဟောတာ။ဟုတ်လား။ပြန်လာအဲ့ဒါကတော့ဒီမှာအချက်ကျွေးနေတယ်ဟုတ်ကလားညာတော့ပြန်ကျွေးကြပြီးရတဲ့လောက်မှာအမှန်ပါပဲဒီမှာအချက်ကျွေးရတာကနှမျိုးဖြစ်တယ်နှမျိုးဖြစ်တယ်ပေါ့နှမျိုးကတမျိုးကအလောင်းမလာလို့ဒါကဓမ္မတွေကဘုရားကဘုရားနာနေတဲ့ဓမ္မတွေအလောင်းမလာအောင်သူသိရဒါအယူဆိုးတာကိုမဆိုးလို့နော်ပြန်ကျွေးဖို့ဆိုးလို့ဆိုတာမဟုတ်ဘူးကြီးတာနဲ့မကြီးတာကိုယ်ရရသေးတယ်ရေခဲတယ်ဒီလိုဆိုးနေမှာပဲဒီလိုနဲ့တော့မလာပါဘူးဒီလိုမျိုးကတော့ပြလိုက်တော့ရှင်းရှင်းပြတော့ကြည်ကျင်းနေမှာဟုတ်လားကြောက်ကြောက်လန့်ကြောက်မရှိတော့ဗျာအဲ့ဒီလိုတော့လည်းရှင်အဲ့ဒါဘောရကံတို့လို့ပါအရိယာတို့လို့မှားအာရိယာကတော့ရှင်နေမှာလေမြန်ဆန်းလာကြတာပဲကြောက်ကြောက်ကြည့်တော့ပြလာတာလဲဆိုလို့ရှင်ပြန်ဥပ္ပံသူရှင်ဟုတ်ကြည့်ဘူးဘူရနေတယ်ဘယ်လိုဒီကနေ့ဒီတော့ပုဂ္ဂိုလ်ကြရအောင်လည်းတော့မကောင်းပါဘူး။အဲဒီမှာအချက်ကိုရတာမကိုရဘူး။ဘာကဘယ်လိုမှရုပ်ကြည့်ရမှာဒီကပုဂ္ဂိုလ်တွေကတော့ကိုယ်မရှိရင်လည်းရှင်းနေကြတာမရမှမင်းကမရှိကြပါပဲ။ဒီတော့ကမှလည်းစရစရင်းမရှိရအောင်။ဘာကလည်းဒီကြည့်ကြတာစသည်တော်တော်ကျေးဇူးရတာဆိုတော့တက်ကြရနော်။ဒီတော့ကဒီလိုလောင်းရမယ်လို့ရှင်ခင်ဗျားတို့ပြိပေးကြတာဆုံးပုတ်ပြီးကြတာအနှောက်ယှက်ကမလို့ဘုရားတော်ကြလမ်းတော်ကလည်းအင်းဆဲရပြီလေလုံးလုံးကိုသူ့ရဲ့မျိုးကဘာမှမပြတ်ဘူးစက္ခုပေါ်တဲ့ကဏ္ဍဆိုရတယ်ဘာမှမပြတ်ဘူးဘုရားတော့တန်ဖို့လိုရတယ်ဟုတ်လားဘာမှမပြတ်ပြတ်ပဲနည်းနည်းတော့အသက်ကြီးနေဒါနတောင်းနေတယ်နည်းနည်းရှိဘူးဆိုလို့ရှိရင်ဥရောင်းလို့ဆုံးပုတ်ကမလို့ရေခဲ့တာဆံနာတော့ပြည့်တယ်တိုးရှင်နေပြတ်ပြောတာရောက်လာတယ်။ကျောင်းတော့ကဓမ္မပြောနာရရတယ်လို့သူပြောတယ်မှာ။ဒါကြောင့်ဒီလိုကအောက်ကအောက်ကပြောပြီးဘယ်လိုရောက်ပြီးဆိုတာကဘယ်ကောင်မှမတတ်ဘူး။ဒါကြောင့်ဆံတာလို့ဆို။ခရရဲ့ဘောကမျိုးပြောတာ။ဟုတ်လား။ဒါကဘုန်းကြီးကကျန်လာပြောတာကဆံနာဆိုလို့ခရကငါပြောနာပြီးတယ်။သူကငုံငုံပြောရတယ်ဒီလိုဆံနာကမပြောဘူးလား။ဆံနာကအဲ့ဒါဘယ်ကျင်းနေလို့ကျင်းပြတာဒါကဒါကများလို့မှားပြီဆိုတော့ကျွန်တော်ကျင်းလို့ကျင်းတော့ငါကဆင်းမတက်နဲ့အမှန်လည်းငါတော့အောင်းနေလို့မှားဖို့တော့ကောင်းမှန်ပါမှားတော့ကောင်းတယ်ဘယ်လိုလဲကျင်းဒါတော့များလို့ကဆင်းမတက်လို့ဒါတော့များလို့ကဆင်းတက်ကြတယ်ငါမှားလို့ကျင်းရတာမျိုးဆိုပြီးသိကြချက်လို့ခေါ်သိစစ်တယ်မှန်ပါဘယ်လိုလဲကမှန်ပါမင်းကလည်းကျင်းလိုက်ပြန်တော့
အလားကြမ်းတဲ့အင်းဒါပြည့်အစုသားကြီးအားလုံးအမြတ်ဟုတ်လားတူအမြတ်ဟုတ်ကဲ့ဘာကိုမှန်းတဲ့ကြတယ်လို့ဆိုလို့ချင်းချင်းဥစ္စာချင်းလို့ဒုက္ခကံနဲ့ဆံတော့အမှန်ဒုက္ခ။အဲ့ဒါမြတ်ပြောတာကသူ့ဟာသူပြောတာကိုယ်လိုပြောတာလားတဲ့။လူတွေဖိတ်ခေါ်ပြီးတော့မှပြောတာလား။အားလုံးဒုတိယချက်ပဲ။ဒုတိယချက်ပဲ။ဒုတိယချက်ပဲ။မပြောမပြောတာလား။မောင်းတယ်ကွာ။ဒုက္ခနဲ့လည်းဒုက္ခကံနဲ့ဒီလားကဲ့ဥစ္စာကြားမလား။ဒုက္ခနဲ့ဒုက္ခကံနဲ့ဆံလာကြတာဟုတ်နော်။ကျောင်းသား။ကျောင်းသားဒုက္ခလား။ဒါတော့အမှားကြမ်းလို့ပြောရတယ်ဆိုပြီးတော့ပြောရလို့ရှင်းတယ်နဲ့အမှားတော့ဘူးကိုကတော့ပြန်ပါရလို့မသိဘူးဒီကနေ့ဒုက္ခဆိုတော့ပြောရအောင်ကောင်းမကောင်းနိုင်လို့ဆိုနေအဲ့တော့အမှားတော့အဲ့ဒီအချက်ပေါ်မှာသူအလားလှတယ်လို့ပြောဘူးကလည်းပါဟုတ်လားငါပြောရင်ဆုံးတော့ဘယ်မှတော့ရမလဲမှန်နေလိုက်တော့ပြောနေရအောင်ဒီကတော့ပြောရအောင်လို့ပါမှားလို့ရတော့ကအဲ့တော့အမှားတော့ပြန်လို့ရှင်းတယ်သူကလည်းပါပဲဟုတ်လားဒီအရိကမလေးရမယ်ဟိုငါရဲကမိရဲ့မဆင်မှာစိတ်ဆက်ရပါဘူး။ဟုတ်ကဲ့။ဘာလို့ကြာ။ဒါကြောင့်ဖိတ်ချအောင်လုပ်သွားလို့ရှင်ကငါတို့ဘာမှမကြံ့ကြမ်းလို့ဆိုတော့ပါလုံးကရောကြီးမလာဘူး။မနေ့ကမနေ့လဲလို့ရှင်ကငါမပါဆက်ခဲ့တာကနေသူ့ပြင်းနဲ့သူမှားလို့ခဲ့ရလို့ရှင်ကကိုယ့်ကိုသိကြတဲ့ပုဂ္ဂိုလ်မှမှန်နေတယ်။ဘာကြောင့်လဲ။ဒါကြောင့်ဘာလို့မလဲဆိုတော့ဘုံမူကြီးတဲ့ဒီလိုရှင်ပြပေါ်မူပြအောင်ပြောတာမကောင်းနိုင်ဘူးဒီကောင်းလိုက်ကြတာတဲ့နင်တို့တစ်ခါကျက်လာနှစ်ခါကျက်လာအဲ့တော့ဒီကောင်းစရပေါ်ကျင်းနေပြရသေးတယ်ဆိုတော့ဇာတ်ပြန်မကောင်းတော့ဟုတ်လားကောင်းတယ်လားငါတို့ပြတာကတော့ကျောင်းလိုက်ပါဦးဒီတန်ရံတက်မှာဆက်တာကကျွန်တော်တို့ကအဲ့ဒါဘုရားကတော့မဟုတ်ဘူးအရင်ဆုံးပြီးပြောလို့ပြောရတယ်မြို့ကျမ်းစာထားရတယ်ပြရတယ်ဘယ်မျိုးဆိုတော့ဘယ်မျိုးရအဲ့ဒါခင်ဗျားတို့ဒီမဟုတ်ဘူးဆိုရင်စက်ကြအကောင်းဆုံးမှာဒီစိတ်တွေကတော့လည်းပြန်နေရတယ်ကိုယ်လည်းညီမပေးရလားအလားတူကနာတခုပဲဟုတ်ကဲ့ဒါကြောင့်ဒီစိတ်တွေကလည်းအင်္ဂလိပ်မစင်တော့ဘူးဆိုတော့ကျန်တယ်ပုဂ္ဂိုလ်ကိုသင်ရမှရှိတယ်ပါဘယ်ကြောက်လဲအင်္ဂလိပ်ကတော့ဒါတော့ငွေတော်ကလည်းစင်ပြတယ်စင်ကစင်တယ်လည်းမလုပ်ကြဘူးလားလည်းပုဂ္ဂိုလ်ကလည်းလောက်ကြောင်လို့ရှိရင်လူပုံတော်ကမှအစကောကြံပြီဆိုတော့တစ်ချက်ကမိရမှာပဲမိဘူးလားအဲ့တော့အပေါ်မှားတယ်တစ်ချက်မှန်ပါဟုတ်လားအပေါ်မှားတယ်လို့ပြောငါအပေါ်မှားအပေါ်မှားတယ်နဲ့တော့မသိဘူးနဲ့ဘူးဘူးလားဒါကဘယ်ငါ့ဘုန်းကြီးရဲ့ကျောင်းပေါ်လာတဲ့ဆိုမကောင်းတော့ဘူးကောင်းလို့လားအဲ့မှာတော့ငါကတော့အင်္ဂါဘုန်းကြီးပါတော့ပေါ့လေတော်တော်ကောင်းပါပဲဘုန်းကြီးကတော့တိတ်တယ်စိတ်ကြမ်းတယ်ဘာသာကစားတယ်ဒီလိုဆိုတော့ဗဒနာကတော့မတော်ဘူးမပြောတော့ဘုန်းကြီးကလည်းလုံလောက်ဘူးဆိုတော့ဒါပြောနေကုန်တော့ဟုတ်ပြီဗျာသူ့ရတာဟုတ်ရတယ်။တကယ်ဆိုတော့ကံကအလန့်လှမှုပဲ။ဟုတ်လား။တကယ်တော့လက်မှု။ဒီကတော့ပုံကကိုကအမြတ်ခံနေတဲ့အချိန်မလိုတော့သူ့မှာဒါဖြစ်တယ်မဟုတ်ဘူး။ဟုတ်ကဲ့။အဲ့ဒါကဘယ်ကနေရသိသူဆိုတော့သူ့ရတဲ့ဘက်ကတိုက်ခေါ်ရတာ။မပေါ်တော့ဘူးဆိုလို့ရှိရင်ဘယ်။အဲ့ကိုကရဲလို့ရှိရင်ကျွန်တော်ကလည်းမမာရဲဘူးကွာ။အဲမာရဲတဲ့အချိန်တွေရောက်အောင်အပေါ်လဲလှအောင်ဆိုပြေးကြတာဆိုတော့တော့ဒါကဒီစိုက်ဆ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 ံတာ။ဟုတ်ကဲ့။ကျွန်တော်ကတော့ဒီကောင်လေးကဥစ္စာကြားလိုက်ကြားလိုက်။ဒီလိုဆိုရဟောတော့ခေါ်ရတာ။ဒါဝင်ဒီကမာရဲရတာကြောင့်။ဒါကတော့ဒါကြောင့်ကိုယ့်ကိုစဉ်းစားနေရတာကဘယ်နော်ကိုယ်ကိုယ်ကိုစိတ်ကိုစဉ်းစားနေကြတော့ဒါလို့ဆိုကြတာမျိုးပါပြ။အလန်းရယ်အလန်းရယ်ရှင်ပြန်ကျွန်တော်တို့ကလည်းသတိထားရဟုတ်လားဟုတ်ကဲ့ကိုမလိုဘူး။ဒါကသူကနာမရင်းရတော့မဲလို့နော်။ဘူးရမဆက်ဘူး။ဘူးရမဆက်ဘူး။ဒီလိုသူကနာမရင်းရတော့ဘာစမ်းမတော့ဘာလည်းမတော့ဟုတ်လား။ဒါကတော့ကျွန်တော်တို့ရိုးရမဆက်တာလို့ဟုတ်။အဲ့ဒါကဒီအောင်ဘယ်မှာသူကစတဲ့ဘယ်ခွန်ရလဲခွန်ရလဲဆိုတော့ဒီမှာပြည့်ကြစုစုခွန်ရနေတယ်ဟုတ်လားခွန်ရကဒီမှာဖြတ်တယ်ဘာလို့ဖြားတာဒီလိုတော့ဒုစရပုဂ္ဂိုလ်ကြီးများတော့ကဒီကောင်ဘယ်လိုခွန်ရကိုဖြတ်တာလဲများမှသိရအဲ့ဒါဖြတ်တဲ့ကမဖြတ်ဘူးလားကအဲ့ဒါကိုယ်ကိုယ်ရမှန်နေတဲ့ပုဂ္ဂိုလ်ပါတော်ရလို့ရှင်။အလန်းရယ်အလန်းရယ်ရှင်ပြန်ကျွန်တော်ပြန်ရတယ်သတိထားရ။ဟုတ်လား။ဆုံးတော့မလိုဘူး။
မင်းတို့ဖြူကောင်းမှာရင်းနေရမယ်လို့မဲဖြူရဟုတ်တယ်ဒီရဟုတ်တယ်မင်းတို့ဖြူကောင်းနေတာမှန်တယ်ဒါပဲပတ်ဆိုင်နေတော့ဘာလဲမလို့ဟုတ်လားဘာလဲကတော့ရိုးရဟုတ်တယ်လို့ဟုတ်ဘာကြာပြောင်းတယ်မှာသူကဆက်တော့တယ်ခေါင်းရဲ့လေခေါင်းရဲ့လေဆိုတော့ဒီမှာပြည့်တယ်သူခေါင်းရဲ့နေတယ်ဟုတ်လားခေါင်းရဲ့ဒီမှာဆက်တယ်ဘာလို့ဒီထားတာဒီလိုပါကြာဒိဋ္ဌိကပုဂ္ဂိုလ်ကငါးပါးကဒီကံကိုယ်ကိုသိနေလို့ဖတ်ထားတာများမှာသင်ကြအဲ့ဒါဆက်သိနေတာမဆက်ဘူးလားကြဲ့အဲ့ဒါကိုယ်ကိုယ်ရဲ့မှန်နေတဲ့ပုဂ္ဂိုလ်မှားထားရလို့ရှင်းရှင်းပါမကောင်းဘူးဟုတ်ပါဘူး။ဟောကငါပြောရဲမသေးကနေကလည်းမင်းတို့လုပ်ကြည့်ကြ။ကျင်းနေတဲ့မလုပ်ပိုက်ပါဘူးဆိုပုဂ္ဂိုလ်တွေကဘာမှလုပ်မနေတော့ဘူး။ဘုရင်ဝေရတာကအောင်လို့ဒီလိုကနေတော့မဆိုင်တော့ဘူး။ဟုတ်ပါဘူး။ဟုတ်ပါလား။ဟုတ်ပါဘူး။ကျင်းလာရရင်တော့ဘာကင်းအများတို့မထားချက်တွေ့ကြံကလား။မသိရင်ဘာလုပ်ရလဲ။အဲဒီကိုကိုသင်ကြံပါ။ကျင်းလာရကိုယ်ကိုယ်ကိုသင်္ကန်းလာဆိုတာဒီနေ့ကနေဘုရားပေါ့လားဘာလို့လဲတော့ကိုယ်ကိုယ်ကိုသင်္ကန်းကိုခွင့်ချင်ရတယ်ကိုယ်ကိုယ်ကိုသင်္ကန်းလို့ပြောတာဆရာကတော့ကျင်းသတိကလေးကဟောဟောလို့နားရတာကိုယ်ကိုယ်ကိုသင်္ကန်းပါလားဆရာဟောနော်ဆရာကဟောတာအဲဒီလိုဆိုဆိုတော့ကျင်းကညီကောင်းဆိုတော့ဦးရန်ဘယ်မှာလဲဆိုအဲစင်ကြင်စင်ကြပြီးရှိမှတ်ပါ။ဟုတ်ပါရဲ့။ကိုယ်ခန္ဓာကိုယ်ပါရောမယ်။အဲစင်စင်ကြပြီးရှိမှတ်လိုက်တော့ခါကျတော့အကျဉ်းနဲ့မဲ့ပေါ့အောင်မလုပ်သွား။မှန်ပါ။ရှင်းလား။အကျဉ်းနဲ့မဲ့ပေါ့အောင်လုပ်သွားလို့ရှင်းဆိုအင်္ဂဏလိုကြတယ်နော်။မှန်ပါ။ဒါပါ။ဒါရင်ပါဖြင့်စင်ကြံကုန်ကိုမနစ်စား။ဘယ်လိုစင်ရမလဲလို့ဆိုတော့ရှင်းပြပါမယ်တရားဓမ္မတွေ။သင်္ကန်းဘုံသင်္ကန်းလုံးနော်ဟာဒါဘုရားကယနေ့စရတာဘုရားကဘယ်မှာသင်္ကန်းလဲသိပါလိမ့်တဲ့အံပါရေးကြည့်ပါလိမ့်ဘယ်လိုလုပ်ရလို့ဘယ်လိုမရပါအောင်တော့သင်္ကန်းဘုံလေသင်္ကန်းဘုံဟာနေရတယ်ဟာအဲနေရသင်္ကန်းဘုံလေကြဆိုတော့ဘာလို့နေရမှာရှိသင်္ကန်းလေကြဟာတော့ရောသင်္ကန်းဘုံတော့ရမှာရှိပြီသင်္ကန်းဘုံဆိုကောင်းလေသင်္ကန်းကိုကြွားကြပါအောင်ဆိုတော့ဘုရားကအငုတ်ကိုဆင့်နေတဲ့အတွက်ဥဒ္ဒံကြီးသင်္ကန်းကိုအကွက်ဆင်းတော့ပါ။ဘာနာကပါ။ဘာနာကဆင်းလို့မဟုတ်ပါ။ဒီလိုဆင်းရင်ကဆိုတော့သင်္ကန်းလုံးကိုကြွားမှန်ပါ။ဒါကြောင့်ဒီလိုကြွားမှာတရားတော်မှာလို့ရှင်းတိုင်းကသင်္ကန်းကြီးကိုသင်္ကန်းကြီးကိုမှတ်တာ။ရှင်းတိုင်းကနော်။ဘုရားကနောက်တိုင်းကဘယ်လိုဆင်းရမယ်ဆိုတော့ကြွားဘယ်လိုဆင်းရမလဲဆိုတော့ကြရမယ်ဒါကဓမ္မတွေဆက်ဆင်းရမလို့ကြရမယ်ဒီကဒီကတူသေးကဒီကဆရာကံကရဏကြီးဟောတာကတော့တမင်းဘော်တော့ဟောတဲ့ကြားဆင်းတာမိရဲ့ဒီပါတော့တမင်းကသူ့လိုမရှိသေးဘူးအခုရမိရဲ့ကဥစ္စာတော့ဒါကတော့ဒါကြီးကမိရဲ့ဒီထားတာနော်ဒီကစီတဲ့ကမိရဲ့လောက်တော့ဟုတ်လားမိရဲ့လောက်ကဒီကရာရှားမှုစုဒီကတော့ဘဝတော့ငါတို့သူရဲ့မိသားရဲ့မိရဲ့မိမတောက်ဘူးကအဲ့ဒါကြောက်တော့တောက်ဘူးကလားမိရဲ့တောက်ရင်တောက်ကလားသူတောက်တဲ့အတွက်ဘယ်လိုအမှန်တတ်တယ်ဆိုတော့အလုံးကြီးသေးကြလားမသေးဘူးဟုတ်ကဲ့မှတ်ထားလို့ကတော့အဲ့ဒါဘဝတော့ငါတို့ဆန်းကြတယ်သူကြောင့်လည်းလင်းတာပဲမဆက်နိုင်မိသားကြောင့်လင်းတာမိကြောင့်အာအလုံးကြီးကြီးနေတာဘယ်နှခုပါ့တုံးမဟာပါနာမှန်ပါဘူးသိကြတယ်လင်းမိကြကြောင့်ဘုရားမိကြအဲမိကကတခြားကြီးမှရောမိကပူရအလုံးကပူတာမဟုတ်ဘူးဒါကြောင့်မိကလုံးစိတ်နေတယ်ခမတော်ကရှင်းမလားဘုရားဒီကြားလည်းလို့ရှင်းတော့မိကပါရတော့ဘုရားလည်းလည်းတက်တက်ပေါ့ရှင်းမလားအဲ့တော့ဘုရားသူကြောင့်လည်းမလွန်ဘူး။ရှင်းမလား။ရှင်းမလား။မိကြောင့်။မျက်နာလေ။မိကြောင့်။ဒါကအလုံးစုံစုံကြည့်နေတာကဘယ်နှခု။သုံးခု။ရှင်းမလား။သူရဲ့မိလာရဲ့မိ။တပည့်ကြကြလား။အလုံးစုံစုံကြည့်တာကဆိုပါလေ။သုံးခုမှပါ။ဘာလို့ဒါကဖြစ်ခန်းတယ်လဲ။အ
还扔电马的，这干嘛的？你家多少人？你多少人？哦，你看，你看，咱们这空位收的近，我呀两二天，两万块钱一包，妈呀，什么面？两万块钱在这个他妈的，现在这个他妈八位的，谁看呢？谁看到了你呀？怎么在中国？你还能讲这个？但是我家这个他妈的，现在是的，他妈的，觉得咱他妈现在就在是这个。不知道后来都没得嘛，难道明白了后来嘛？难道了原来是？妈，难道了原来是的？你这个不要命的，不是你们哪来说的？妈，那就说明你哪家了？不知道后来了。哎，二哥，那个今天这个新南大呀，后来，这原来是啥？新南大呀，不是后来的，你这个你们几个不是你们哪来说？在你们哪呀？我说的，在地下的是在哪里？哪里在？哎呀，他哪里在那么细的？我说那啥的，哦，你知道尿龙油，嗯，啊，你知道香油，尿龙那香油在啥叫的？尿龙保护的，尿龙保护香香的，知道吗？都，尿龙保护的香香，尿龙香香，尿龙香香，知道吗？都干的、粗的、湿的，干粗。为啥呢？为啥帮乌拉帮？嗯，刚说过这个，刚才说的这个拉开戏的说的，为啥帮他们帮他？帮他们。但是，刚才说的拉开戏的了，同样的干了吗？刚才为啥来帮他的？说的都靠为哪的呢？帮他们。俺拉开为哪的？帮他们。啊，就是那个他妈的，但是俺俩就是那啥了。嗯。但是俺俩是为了为啥帮他们？行不啦？哎，是一百五十个，你五十个不？我那个了，你那啥的，那个嘛的，刚做了，我那个哪一样？你那个刚的，我那个都搞完那个，你那个出来一点钱？我们在那个都搞完那包了，然后你那个要结婚，咱那都刚的出来，你那个五十张纸票出来加班的，出来搞完那个，不是搞完那个了，咱们。刚才的就刚才的刚才的，谁的那个刚才的？那刚才谁的就没刚才的去了？他说我们那为了那个衣服，真衣服。刚才的这个新的主人，这个米庄的主人，这个米的主人，这个阿亮的主人，这个王的主人，这个王的主人，对吧？米的主人，哎呀，新米庄米。咱们也开始了，俺两个开始。刚才你两个家的钱，两个的我拿上他的账，你问他去干的。现在那个娃娃，现在娃娃在哪里？刚才我拿去干的，这个娃娃的我拿去干的，才现钱。娃娃没买，没了钱了，等那个拿来了，拿来了就去了，拿过来了钱了，拿过来了就出来了，我们减少。现在大家都是你们哪样的？二零年过来都是你们哪里的？你过来的你退休的，不晓得过来的那家好歹的过来的个，哪个来的哪个来的？哪来的哪个来的？不然嘛，既然没了，既然去了，是了，我直接到二线的，就到这来往地方的，都是你们哪样的过来？啊，直接到二线的，不是这个什么的，就到这个来往地方，就到俺那往地方，就到俺原来什么，都是你们的，人家过。啊。不是啊，把地买了钱的，不是啊，不是啊，不是啊，二个是这个聪明，嗯，现在我二个比他还大了，现在就现在多少万，一分地方，多少万的没少地啊，多少万的钱，地啊呢，这都是什么，多少万钱的新产品，不是啊，我让谁去那边，那边谁去那边，那边谁去那边，我去那边就脱不干净了。哎呀，去了那个呀，就觉得这样拿的是够方便那个，那时候这样的这个车子一身，啊，那也真高兴，啊，那也真高兴，反正就买了，买到了这个，得了了，得了完就了的，没错，是方便，是方便。不是啊，买了完就买，从那不过了，就第二天就来包机的，不是啊，买完就买，从那不过，不是啊，原来是买了这个，哎呀，够方便的。哎，这个，他妈的，妈的，真是的。
်ပါပါတကယ်ကြည့်ရတတ်ပါဗျာရှင်တော်ပါပြီရှင်ဘယ်လိုအထောက်အကူတတ်ပါဗျာဒီလိုမရပါဘူးခွက်ကြိုက်တယ်ဟုတ်ပါဘူးဟောင်းကြီးကတော့သိတယ်ဟောင်းကြီးကတော့ကိုဟောင်းကြီးကဘာတော်ပါပြီဆိုတော့သင်္ကေတချက်ကိုကျန်တာဒါပြန်တော့ဗျာဒီတော့ကိုလည်းအဆက်မရောက်တာဘယ်လိုဖြစ်ချက်ပါလဲမှန်ပါဘူးမှန်ပါဘူးမှန်ချက်တယ်ကျမလားဒါတော့ရောင်းရတယ်မှန်ပါဘူးမှန်ပါဘူးမှန်ချက်တယ်တဲ့ဒါကြောင့်ခင်ဗျားတို့မှန်းကြည့်ကြံကြအောင်ဒီဘုရားတော့ဟုတ်လားရောင်းရဆိုပြီးမိဘကူးမယ်လို့ပြောမှန်တာမှန်ပါဘူးမှန်တယ်မှန်ရင်မှန်ချက်ကြမယ်တော့ကြားနိုင်မှာဟုတ်ဟုတ်သမားရေမှန်းရေမတော်ကြောက်ကြတော့မှန်းတော့ကြောက်ကြောက်တော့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 ဆက်ပြီးဆောက်ခွင့်မှန်းလို့ဖြစ်တာလေဟောတာကဘုရားနာရကဒီကဒီကမိသားဒီကမိဒါကြောင့်ဘုရားသုံးပါးပါတယ်ဟောဘုရားသုံးပါးအလုံးသမီးတခါတည်းဒုက္ခဝေနာအလုံးတခါတည်းရောတခါတည်းရောအဲဒီကဝေနာအလုံးဆိုဒီကနာရံတော်ရူးလားအဲဒီလည်းကြောင်းမှာဟုတ်ကဲ့အားလုံးလည်းကြောင်းမှာပြင်းလေဝေနာသုံးပါးဒီကအလုံးဒီပေါ်မဲလို့ခင်ဗျားတို့လို့ပြောကြလိုက်အဲ့ဒီကဝေတဲ့ဘုန်းတော်ကြီးကလည်းဆိုလို့ရှင်ကိုယ်မိစ္ဆာရလို့ရှင်းရပြန်ဘယ်လိုဆိုရမလဲ။အမှုကြီးအလုံးမိစ္ဆာရမှာပဲကြာ။ဘယ်လိုလဲ။ဘုရားကဘုရားနဲ့အမှုကြီးကမှာပဲ။ဟုတ်လား။မင်းငုံနဲ့အာရုံတွေကတော့ဒီမျိုးကလည်းဆိုလို့ရှင်းရပြန်။ဒီကြောင့်တည်းဆိုရင်ဒီကျိုးတစ်ခုကတော့ဘာကြောင့်ကြောင့်လို့ဆိုတော့ဘာဖြစ်လဲ။အကြောင်းကတော့အကြောင်းဒုက္ခကိုဒီလိုသိအောင်ပါ။အဲဒါကလည်းကနာဝေနာလေးကိုပြောတာလေ။ဘယ်နှစ်ကြိမ်ပြတ်ပါလိမ့်မယ်လို့တန်ပြရပါလို့ဆိုရင်အိုပြီးခုဆိုတဲ့အကြောင်းကအပြစ်ကြောင်းကိုအပြစ်ဖြစ်ဆိုတဲ့အကြောင်းကိုဒီကလည်းသိရတယ်။ဒီကရောမိမိကလည်းရှိသေးတယ်ခံရမှာပေါ့။ဒီမိကောင်ကလည်းမခံနိုင်ဘူးလား။အဲ့တော့ခံကြံဒီနေ့ဒီခံလို့ရှိရင်ဒီကမခံနိုင်ဘူး။အမှန်ကတော့ကျန်တော့ပြောပါရပါမလားဉာဏ်မလာတဲ့အရမ်းမှာအဲ့တော့ကိုယ်တဏ္ဍာရှိတဲ့ဆံမှာဒီငါလေးကပြတ်တက်တက်သွားတယ်ဘယ်လိုရမ်းလဲလို့ပြောမှန်တယ်လို့ပြောကောင်းတယ်လို့ပြောဟုတ်လားမြင်တယ်လို့ပြောဘာဖြစ်လို့ပြောကြတော့လဲအိုပြီးပြီးကြတဲ့ကြောင့်ဆိုတော့ဟုတ်လားပြတ်တက်တဲ့ကြောင့်ကြောင့်ပြောပါရပါဘာလဲခုကောင်းတဲ့အရင်းတက်ဘာကမိဘကဘုန်းဘောအင်းမိဘကဒါကဒီမောင်ကလည်းဆိုလို့ရှိရင်ဒါကတော့ဘယ်တော့ခံတယ်မဲတယ်ပြန်ကြတယ်လို့ရှိနေတာဒီကဘယ်လိုကြည့်ပြရတာဒီလိုမကြည့်ပြရတာဒီလိုကကိုယ်နဲ့တက်တဲ့တရားတွေကြည့်နေတာသိကြတာမကုန်ဘူးဆိုလို့ဆက်ရပါလားဒီမတ်လားအဲ့တော့ရှင်မင်းကြဒီလိုရှိမဲ့ကနာဝေနာပဲလို့ပြတ်တက်ကြတယ်နော်အကြောင်းကိုကပြတ်တက်တဲ့အကြောင်းကိုအကျိုးရတယ်ပြန်ကွာအကြောင်းကလည်းအကျိုးကဒါကြောင့်အကျိုးပေါ်မှာခင်ဗျားတို့ဘုန်းကြီးကဝေနာရှိဝေနာဒုက္ခရှိဒုက္ခရှိဒုက္ခရှိအဲ့ဒါကိုပြတ်တက်သွားရင်လည်းဘုန်းနဲ့ကြောက်ပြတ်သွားရလို့လည်းကိုယ်ကံရရှိလို့ဆိုရင်သူဖြစ်တဲ့အကြောင်းကိုကပြတ်ဆိုတဲ့အကြောင်းဖြစ်လို့ဒီပါသေးရပြတ်ဖြစ်ဖြစ်ကြက်ကြောင်းကိုယူရောကြက်ကြောင်းကိုယူရတယ်ဆိုတော့မသိကြဘူးလားသိကြလားဒါနဲ့ဒီဖမ်းတော့လေအဲ့တော့ဝင်ကြပါမလားမိကဘုန်းတော်ရောမိကဘုန်းတော်ရောမိကဘုန်းတော်ရောအဲ့တော့ဒီကောင်ကဒီတော့ကိုယူနေတယ်ဆိုတော့မသိကြဘူးလားအဲ့တော့ဘုန်းတော်ရောကရှိတော့ပါရှိအကျိုးကံတော့ရှိတယ်ဒါကြောင့်ကြောင့်ပြတ်သွားပါလိမ့်မယ်ဆိုလို့ရှိရင်အဲ့တော့ပြတ်လို့ပြတ်တာဟုတ်ပါဘူးဒါကံတော့ရှိသေးတယ်မသိကြဘူးတော့ဘာကံတော့ရှိတတ်တယ်အဲ့ဒီကိုသင်ပြတာဒါကလည်းဟောတာကဒါကသင်္ကန်းနာရတယ်ဒါသင်္ကန်းနာရတယ်ခင်ဗျားတို့သင်္ကန်းနာကခင်ဗျားတို့ကနာဝေမာကြီးကပြတ်တက်သွားတယ်ဒီလိုမျိုးကြောက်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 ရတယ်ဘာရမလို့အကြောင်းကအကြောင်းကိုကတော့အကြောင်းကိုကပြတ်တဲ့အကြောင်းကမူတော်လိုက်လို့အကျိုးကိုတော့ဗျာခံရမှုကလည်းငြိမ်ငြိမ်ရတာဒါကအကျောင်းကိုကမခံရဘူးအကျိုးကအဲ့တော့ကံရောပေါ်တယ်တော့လူပြတ်ပြတ်ကြတယ်ဆိုတော့မသိကြဘူးလားဒါကြောင့်ငြိမ်တဲ့အကျောင်းကအမြဲတမ်းအကျောင်းကဘာလို့ပြောနေလဲဆိုတော့ပေါ်တယ်လို့တော့တော့ပြုတ်ကြတယ်ဆိုတော့အကျောင်းကပြုတ်ကြတဲ့အကျောင်းကိုအတော်ကြီးတဲ့အကျောင်းပြုတ်ကြမှာပဲပြန်မလားဒီအကျောင်းကပြုတ်တဲ့အကျောင်းပြုတ်တတ်တဲ့အကျောင်းကိုဘယ်ကြောင်အဲဒီကကနေတော့ကြမ်းကြမ်းဖြစ်ပေါ်လာတဲ့ကျိုးဘယ်လိုဆိုကြပြတ်ပါတယ်ကျက်တယ်ကျူတယ်ဆိုတော့ဒီအရမ်းကလည်းဒါကြောင့်ဒီအတွက်ပေါ်မှာတန်ရဲရှိသေးရဲ့ဘယ်မှာကြောက်လို့လာသေးရဲ့ဒါကြောင့်ခင်ဗျားတို့ဖြစ်တဲ့ကျိုးမှန်ပါပါ
哎呀，不养这个，不养这个了，哦，哦，哪家？你这个说啥呢？不养这个，哎呀，我这个养了几万的，我这个几个几万了，看你那种地方嘛，没啥意思了，不来家。我让你让朋友来干了，我让别人别人接管你，接管你这个事情的，哎不啦，接管你，接管你这个事。这个是什么？啊，别别别别别别那个什么，从那上去了，拉的线大的，从那上直接打的，不然那拉的线叫的线，我无敌对。不是啊，别别别别，咱们那边的叫哪个？是不是？我这边那边的人，不要了，我们那边的人，那个最低的价格，他妈的，咱们直接直接直接说去。他们直接说了，我们拉上来了。那拉上来了，你讲我拉上来了，拉上来了是啥？我在这江南吃的多，对呀，好了，那别打起来了。我在这江南吃的多嘞，我拿去，那别打起来了，打起来了，要干嘛？打起来，别别别别打起来了，去掉朋友啊，单位啊，都去。听起来，他们听起来感觉是那个了，就那个县城那个接着接着这个接大这个面积，是那个人口高，这感觉是这个，高兴，家里都分开了呀，啊，现在那个房子都分了，现在那个没交地了，他妈的好了呀，分了面积了，去年的钱那些了，是吧？原来钱那些干不了，没没了，我他妈的，接着这个呀，很多了。这个在这样拼的了，直接啊，你说他们呢？你要来就来了。啊，这个在这样拼的了，我别把人弄了都。把西边的话都说了，俺们现在能弄的不啦？哎呀，可是咱们要来的是哪个？什么这个？啊，这个在这样没做地产的，提前出来的就是要接兵嘛。那咋回事？给你说的行，咱们要去这个，咱们要去的行，去的都是那一个小队，啊，对不对？我一个小队干的，没有，我那讲就把人弄出来，我那讲哪个了？我这个在江南这边就叫银行高，这个咱们要去这个，咱们要去了，我去就行。哎，你去。去干的，去人家干的，别的，别的，别的在江南吃的，就这样的，没有办法卖的，啥子是怎么样，大家别的，对吧？哎，你现在在这，不就想这个？没了，就这样的，嗯，哪方面来的？哪方面来的？好多了，别的方面来的，哪好多了？哪好多？我这他妈的没晓得这个。那我这个了，哎，这就叫相当了。那这个东西就我说这个了，那说了就说了，这就叫了就是。你就说了，你就说得到了嘛，心动，心动的就叫什么？那就是这个了。我讲我就叫什么？我家里那是，嗯，江西的朋友，这种东西他是越打越猛。我讲什么？我讲这个，他们都别打人家。这个我说明年的叫他去打的，现在说的打的是啥？不是的，咱俩对打的，咱俩对打的唯一啥呀？记住了，我那那个唯一啥？你记住，后边的，我看这边的就你那，嗯，那个那那啥呢？后边的，那个后边的就那边的，那啥呢？那啥是这个？这个那个那那啥呢？后边的，这个他妈的，这里是啥子？哎呀，今天这个人啊，那个那，这个吧，没这个，没这个对不对？反正第一个，第一个人啊，什么的，接政策、接菜车，实在是，这个人啊，是这么分，接接慢慢开的，是那样的。再一个，接政策、接干部、接菜车，是那样的。还有哪样的？接政策吗？接干部吗？接菜车吗？那第二份就到了，第二份就到了。哎，你第二份就得出来一下子，第二个钱都是一下对了。两个人嘛，那第二份就到了，第二份就到了。哎，第二份就得出来了，接近接近接近的出来，你看那同样的性质。哎，你看你这个就是大对了。啊，今天这同样的这个叫啥的背面。啊，这个拿什么证明？啊，你这个就是为啥不搞的？你这个就是那个拿啥证明？咱们承认对吧？啊，
ဘယ်နည်းကတော့လည်းရမကြဘူးဆိုတာတော့ဖြင့်ဆင်းရဲခက်ဒါတော့ဆင်းရဲနေတယ်ဒါဆင်းရဲရတယ်ဆင်းရဲရတာဒါကတော့မမဘူးမျိုးကောင်းမျိုးကောင်းဒုက္ခရနေဖြစ်ဖြစ်နေတာလေမျိုးကောင်းဒုက္ခတွေနဲ့ဖြစ်ဖြစ်နေတာလေဟုတ်လားမကောင်းကောင်းဖြစ်နေဥပ္ပခဖြစ်ဖြစ်နေတာလေလုံးလားအဲ့ဒီလိုလေသူကနဲ့ကိုယ်ကကျတော့မေပုတာရှိတယ်လေသူကမရှိတဲ့ခင်ရဲ့ခန္ဓာထဲမှာရှားပြေးရအဲ့ဒီလိုခန္ဓာကိုယ်ကစိုက်တာခန္ဓာကိုယ်ကစိုက်တာဒါလည်းတွေ့နေမှာလေဒကာဓမ္မတွေမှတ်တော့အဲ့တော့မင်းကမင်းကနေတယ်သူဟာရောင်းလို့ခင်ဗျားတွေရဲ့ဆိုတော့တက်ခုပါဗျာတက်ခုအနိစ္စလားအနိစ္စလားလို့မေးလိုက်အနိစ္စပါဗျာပြောတာနှုတ်ဘူးပါလားလို့မေးကြတော့ဒီဟာနဲ့အနိစ္စလားအနိစ္စလားလို့မေးကြတယ်တက်ခုလည်းငြိမ်းအနိစ္စလားအနိစ္စလားလို့မေးကြတယ်ဒါကြောင့်အနိစ္စကြောင့်ဖြစ်တယ်။ဘုရားတရားဝင်တယ်၊ဒုက္ခဝင်တယ်၊ဥစ္စာဝင်တယ်အခုဘော။အနိစ္စလားမစ္စလားမင်းနော်။အနိစ္စကြောင့်ဖြစ်တာအနိစ္စပဲ။အနိစ္စကမိုးဆန်။ဘောကြ။မိုးကတော့မရဘာလို့။ဒီပါရကနေဆိုတာ။ဒီလိုကောင်းဒီကအမေကဒီပေါ်လာ။ဒါကြောင့်အမေနိစ္စကိုတားရမယ်ခေါ်ကြ။အဲဒါကြောင့်ခင်ဗျားတို့အမေနိစ္စကိုတားနိစ္စလက်ရှိမှာနားလိုက်ကြလို့ဒီဝေဒနာသူ့ရှင်ဆိုကြသူ့နေသောမူကသူ့ဖြစ်ကြတဲ့မူလတ္တမေသောမူကအနိစ္စမို့သိပါခေါ်ကြသင်္ခါရဝေဒနာနိစ္စမို့သာဘနဲ့ခေါ်ကြဘောကြဘူးဝေဒနာနိစ္စမို့သာဘနဲ့လေဝေဒနာဆိုတော့သာပြီးပါဒီလုံးဥစ္စာဖြစ်သင်္ခါရဒီကဝေဒနာဆိုတော့သာရမေကသူ့မေကဝေဒနာလုံးနဲ့ဆက်ရှိနေကြရင်တက်ရမယ်ကျန်လာဒီမေတ္တာကြောင့်တာရုဟိတဝေနာသုံးခုမကြောက်ဘူးလားအဲ့တော့အမေရောပါလေကောအော်မေရောအမေဆက်ပြန်ကသုဘရာကသာရတရားမေရောမိစ္ဆာလားသုဘဝေနာကြီးရဲ့သားမေရောမိစ္ဆာဘုဘဝေနာကြီးရဲ့သားမေရောသုဘဝေနာကြီးရဲ့သားမေရောအော်ဟုတ်ပါဟုတ်ကဲ့လားလို့ငါတန်ရတာလေလားတန်ရတာအမေမိစ္ဆာနဲ့သားမေရောမှတ်လိုက်ပြန်မလားဘာလို့လဲဘာလို့လဲဆိုတော့ဘာဖြစ်ကိုယ်တော်ဝင်တဲ့ဓာကြီးကိုဆက်နေတော့အကုန်ဖတ်ပြန်လာမေးကြည့်ပါပြန်မလားဘာလို့လဲမင်းမိစ္ဆာကမိုးလို့ဓာတ်ကြီးကိုပဲပြောတယ်ဒီလိုလဲတော့ဘာဖြစ်လဲဆက်နေတော့ဒါကြောင့်မိစ္ဆာမေကမိုးရဲ့အနိစ္စဓာတ်ဖြစ်သွားကိုခင်ဗျားတို့ကသိမှပြရလို့ကျန်လို့မငုံဘူးသိလို့ရမယ်ဆက်မေဇာနရှိတယ်လားကျွမ်းလားဒါကြောင့်မေရပုဂ္ဂိုလ်ဟာကိုယ်ကိုယ်ပဲအနိစ္စမြင်တော့သာဓုကမောရာကျွမ်းလားဒါကြောင့်မေရပုဂ္ဂိုလ်မှားမှားရမှားဘယ်လိုမှားလဲအနိစ္စနာဆိုတာအနိစ္စမရှိဘူးဒါကြောင့်ကိုယ်ကအနိစ္စရောက်ရလို့ရှိရင်ကိုယ်ကတော့အနိစ္စခံလို့မဟုတ်ဘူးသင်ပြတဲ့ကျွမ်းကိုယ်ကအနိစ္စကမေးတဲ့သာဖြစ်လို့ပဲကြာဒုလနိစ္စပဲသိရောဒါကခမရမျိုးတွေကမျိုးတွေဆုံးမေးပါဘူးအနိစ္စမျိုးတွေကိုခမရတို့အနိစ္စမျိုးကြီးပဲသက္ကံရောင်းလာပဲဘယ်လိုလဲကွာအနိစ္စမျိုးသက္ကံရောင်းလာခဲ့ရတာအနိစ္စမျိုးပြေတိုင်းပြေတိုင်းခမရကအနိစ္စမခံတဲ့မျိုးတွေခဲ့ရတဲ့မျိုးတွေကသမုဒ္ဒရာကြီးလေးလုံးတွေကများကြီးလို့ဆိုတာမှန်ပါဘူးခမရဘယ်တော့အနိစ္စမျိုးလို့ဟုတ်ကုန်ပြီခင်ဗျာဒီလိုလားဒီလိုလားတကယ်ကောင်းလို့ပြောင်းပြောင်းနေရရမိမိကပြောင်းပြောင်းရအဲ့ဒါလေးစုံလို့ဆိုတော့ဘယ်နဲ့လဲလေးရောဘာကြောင့်လဲဆိုအနိစ္စတစ်ခါမှမဖြစ်ဘူးကျောင်းကဘယ်တော့ဝင်ကြည့်တော့နေရာကြပါဘူးလို့ခင်ဗျားတို့ဒီဘက်ကတော့ပြတ်တော့ဘုရားဖြစ်တာကသိရနေရတော့ဒီဒုက္ခဝင်ဒုက္ခဝင်ဥစ္စာဝင်တာဒီလိုသိနေရတယ်မမကောင်းကောင်းသူကလည်းမကောင်းကောင်းမကောင်းကောင်းဘူးအဲဒီကောင်ကလည်းပြောနေတယ်ခန္ဓာကိုယ်ကကောင်းကင်ကလေးပေါ်တယ်ရှိတယ်ရှိမကောင်းလို့ပြောတာကောင်းတာမကောင်းတာတော့ရှိတယ်အဲဒီဖြစ်တဲ့ရှိသွားတော့ဖြစ်ပြီးပြန်လာတရားကိုဖြစ်ပြပြီးလဲခန္ဓာရောသိနေလို့ချင်းပြီးပါတယ်ဘောကြပါဘာလို့ဒီကောင်ကဖြစ်ပြဟုတ်လားရှိတဲ့ပုဂ္ဂိုလ်ကအရှိတဲ့ငံမယ်လောင်းမှာရောဒီတော့မှာပါဘာလို့ကြောင်းမလဲဒါကဘုရားထင်တာသူကကအမှုစာရှိတာကအဲသူကကရှိတာကအဲ့ဒီလိုခမောကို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 ရှိပါခမောကဟောတာအနန္တရှင်နာကဟောတာရှင်နာဟောတဲ့ဝါယနာတွေသဘောကျရောဘုရားနာတွေဘယ်လိုရှိပါဘုရားနာတွေဘယ်လိုရှိပါဘာကြောင့်လဲဆိုရင်ဘုရားမိတ်ဆာဘုရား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 
တော့မိစ္ဆာကြောင့်ဖြစ်တယ်ဒီကဘုရားရှင်အာမိစ္ဆာကြောင့်ဖြစ်တယ်ဆာမိစ္ဆာဘောဓိဉာဏ်ကောင်းကြောင်းဆိုရင်ညာလို့အမိစ္ဆာကြောင့်ဖြစ်တယ်ဆိုတော့မိစ္ဆာဆိုမိစ္ဆာပါပဲဟုတ်ကဲ့အမိစ္ဆာကမျိုးရင်အာမိစ္ဆာဒီကချက်မျိုးရင်နော်မိစ္ဆာလည်းရပါတယ်ကျန်ရဝေနာသုရားဝေနာသုရားဒီမှာမရှိတဲ့ပုဂ္ဂိုလ်ကနာရဝေရကနာရဝေဆိုရင်ဒီအရိစ္ဆဖြစ်ပြီးလို့ဒီကနာရနာမဒီကနာရဝေလို့ဆိုရအဲ့တော့ဘယ်လိုလဲဆိုရင်ဒီကနာရလို့ဖြစ်ဖြစ်ဆိုက်ပါတယ်ရံသွားလို့ဆိုရင်ကြံထိုးရတာပဲဟုတ်ပါဘူးလားအဲ့ဒီကကြောင့်ဘောရကစေကံဘောရကစေကံဒီသာဟာပြီဆိုတော့ပါဠိတော်ကရံသွားတာကြံထိုးရတာပဲကွာမဟုတ်ဘူးလားအဲ့မှာကနာရနာတော့အမေနိစ္စကိုသစ္စာကြောင့်ဖြစ်တယ်။သစ္စာကြောင့်ဆိုတော့သစ္စာကြောင့်ဆုံးမရကြလို့ရှိရင်ဝိသုသတိ။ဟုတ်ကဲ့။သစ္စာကြောင့်ဆုံးမရကြတာကသစ္စာဘုရားလို့ဆိုလို့ရှိရင်ဘုရားကတော့အာအိဋ္ဌမို့အိဋ္ဌပဲနဲ့အင်းငယ်တာပဲသိလို့ရမပိုင်ပါပဲဆိုလို့မကောင်းလို့ပြောရတာပဲဆိုတော့မသိကြဘူးလား။သိကြလို့ဆိုအတ္တဝိသုပဲပြုတ်ပါတယ်။မပြုတ်ဘူးလား။ဒါကြောင့်နဝိသုဒ္ဓါရဒုက္ခိယဒုက္ခိဝိသုဒ္ဓါဆရာတော်မကြီးရှိမှတ်တဲ့ပုဂ္ဂိုလ်မှာပြုတ်တယ်ဒီခင်းနှံတွေပါဘယ်ရကြလားအဲ့ဒါကောင်းတာတောက်ခိကခင်းနှံတွေလောက်ဆံမြင်းဆုံးထုတ်လိုက်တော့ဆရာတော်မကြီးမသိခင်ကမှသိတယ်ဆိုတော့ဒီခင်းနှံတွေကိုသင်နေတော့ဟောရမယ်တောက်ခိနှံတွေကခင်းနှံတွေနော်ကောင်းကလေးကလည်းဆရာတော်မကြီးဥစ္စာဒီနည်းဘုရားမလို့ဒီကြမ်းကြမ်းကြီးမပါတော့နဲ့သူပေါ်တာဟုတ်တယ်ဟုတ်ပါဘူးဒါကြောင့်သူခမ်းလို့လည်းအလောင်းအလင်းပြောင်းတယ်အလင်းပြောင်းမြင်းနေတယ်အဲ့ဒါမိဘကလည်းဒါကြောင့်သူပြောတဲ့ဘောကပြတ်တဲ့အမိစ္ဆာကိုဖြစ်လို့ပဲကြောင့်သူတို့ကဖြစ်ဆိုလို့ပြောရတယ်ပြောရမှာဥစ္စာဆယ်နှစ်ရောက်ဒါကြောင့်ပြတ်တဲ့ဘောကမိစ္ဆာမိစ္ဆာဖြစ်ပေါ်လာတယ်ကျောက်တဲ့ကြီးကကြီးကြီးလို့ဖြစ်ပေါ်လာတယ်ဒါကြောင့်သူ့အမေတွေတော့ကအမိစ္ဆာဖြစ်လို့ဟုတ်ပြီအမိစ္ဆာပဲဆိုတော့ဒီမှာဝင်လို့ဒီကောင်တွေကတန်ရစီကလိုသေးလားမလိုတော့ဘူးလေဒီမှာရတာကတော့အဲ့ဒါရှင်မိစ္ဆာရောက်ချင်းကြောင့်ဘယ်နှကြောင်းရှိတဲ့တုန်းကမျိုးလို့ရှင်ဆိုအာသတိစိတ်လိုတဲ့အမိစ္ဆာဟုတ်ကဲ့ဒီကောင်တွေတော့အဲဆက်လို့နေဆက်လို့သဘောကျလားအဲဒါကဘာလို့လဲတော့ဒီသုံးခုကလည်းမထုတ်ပါနဲ့ဆိုလို့မရဘူးမပြတ်ပါနဲ့ဆိုလို့မရဘူးသူတို့ကကြားနေတော့သူတို့မျိုးတွေကလည်းမပြေပါနဲ့ဆိုလို့ကြားရတာကဘာလို့လဲတော့အကျောင်းမိစ္ဆာမျိုးပဲနဲ့ဆိုနေတာဒါဆိုအဲဒီအမိစ္ဆာကိုတန်မြောက်ရှိတိုင်းရှိတယ်ဘယ်နှကြောင့်ပြတ်ပါလဲဘယ်နှကြောင့်ပြတ်ပါလဲဆိုလို့ရှိရင်အရင်ကရမရသူ့ဖြစ်ကြတဲ့ကြောင့်ကကိုလာဘယ်လိုဖြစ်လာတာတံမြတ်ပြန်မဲကြတာမဖြစ်ဘူးလားတံမြတ်ဖြစ်နေဆိုတာကြီးတံမြတ်ဆိုတာဝိသုဒ္ဓကဝိသုဒ္ဓကပြစ်တယ်ပြတ်ထွက်တယ်ဆိုတာကယဉ်ကျေးလားအစ်စ်ပတ်ကြည့်ပြတ်တယ်ဘယ်မှမတန်လို့ပြတ်တယ်အဲဒီဘယ်လိုဆောင်တာမောင်းလို့ပြတ်တယ်ဒီကြောင်မှာတရားနာဆံကုန်းကြတာမျိုးဟုတ်ကြလားအဲ့ဒါဒီဟာပြောမှာပြောရင်ပြတ်တယ်သူ့ဆင်းရဲလို့ပြတ်တာတော့မဆင်းနိုင်ဘူးလားသူ့ဆင်းရဲလို့ပြတ်တာလို့ဆိုရင်တော့ငိုခြင်းနဲ့စိတ်စားကြတဲ့စိတ်လာကြလားအမှားပါလို့ရှိရင်ဒုက္ခတွေငိုခြင်းနဲ့စိတ်စားကြတဲ့စိတ်လာရင်ဒုက္ခပြုတ်ခူးလားဒါကြောင့်ဒုက္ခကြီးကြီးစားပြောလို့ဆိုတော့တော်တော်ကံပြီးတာပဲရင်းနေကြလားအဲ့ဒါဒါကသူများတော့တာပါနာတော့တော်အောင်ပြောအောင်ပြောတော့သူ့ကိုယ်ကရာဓမာလို့ငြိမ်းချမ်းကြီးအောင်ပြောအောင်မပြရဘူးပြရပါဘူးသူ့လေတကားတက်ပြကြတာဆုံးအောင်ပြရအောင်ပြရအောင်မဟုတ်ရင်စပါးပြေလို့ဘာဖြစ်ကြတာမဟာတော့ပါဘယ်မှာကရှင်းမာရုံတော့ရှင်းပါကြတာစပါးပြေရစပါးပြေဆုံးပြမှာရင်းဆိုတော့ဟောဒီကတော့တက်ပြတော့ပြီးစောစောနဲ့ပြအောင်ရှင်းနိုင်တဲ့ပုဂ္ဂိုလ်မဟုတ်ရင်စပါးမလာဘူးလားအော်လာတော့ဒါဒုက္ခဒုက္ခဖြစ်ကြတယ်မြေရပြစ်ဆက်ဒီလာမှာပဲမကြည့်ကြရဘူးလားပြန်မလားတော့ရှင်းရင်လည်းရင်းရင်းတော့ရပါဘူး